เจตุรศีลเอกมหาบัณฑิตมงคลเสียรพระญาติมันเดลิมโยอุจิสุตมายงจีบอดเวสัตยานลางาได้เสกุณีนายหอจาสมารมุอาโตตดาวิริยะปัญญาตมาธิญิญโยมะลุยาเมกินคีโดชาวนายโบปยาโร ที่ว่าเรื่องนี้มันแบบว่าเออทำไมเรื่องนี้มันไม่ใช่เรื่องอะไรมาเรื่องอะไรเนี่ยที่ว่าแบบอะไรอ๋อที่เรื่องนี้มันไม่ใช่เรื่องอะไรมาเรื่องอะไรเนี่ยที่ว่าแบบอะไรอ๋อที่เรื่องนี้มันไม่ใช่เรื่องอะไรมาเรื่องอะไรเนี่ยที่ว่าแบบอะไรอ๋อที่เรื่องนี้มันไม่ใช่เรื่องอะไรมาเรื่องอะไรเนี่ยที่ว่าแบบอะไรอ๋อที่เรื่องนี้มันไม่ใช่เรื่องอะไรมาเรื่องอะไรเนี่ยที่ว่าแบบอะไรอ๋อที่เรื่องนี้มันไม่ใช่เรื่องอะไรมาเรื่องอ
ပါရစေဘုန်းကြီးကဝေရမရကိုသိကြလမ်းကျန်ပြီးဘာမှမပြသေးဘဲနဲ့ဒါတွေပြနေတာဟာအလုံးသမားအတွက်မှာစွန့်ဟာလမ်းနှောက်ရတယ်နော်မလုံးသေးဖြစ်ရလို့နော်ရောင်းရံတော့ပေါ်အပေါ်မကျိုးကြရမလုံးမကျန်နှောက်ရလို့နော်ဆိုတော့ဒီလိုတွေကအများတို့သိသားမမကဒုံအမှုကြီးမှပြုကြတာကြားတယ်နော်မမကြီးမှပြုကြတာကြားပါအဲ့ဒါကဘယ်ရမ်းတော့စဉ်းစားရမလဲ။ဒါပြုပြင်ပြုတိုက်တဲ့ကြာပဲအလုပ်သမားအတွက်မဆိုးရရှိလား။အဲ့ဒါဒါလိုကိုဥမှုပြုကြတာလားမြန်မာကောင်ကလုံးလုံးတဲ့ဆံဟာဦးနှုတ်ခီးပေါက်မှာပေါ့ဗျာ။မင်းတို့ပေါက်မှာမပေါက်ပါဘူး။အပ္ပငမ်းတော့ဒါရမ်းတော့ကျန်ပြီးကြတယ်ဒီဘက်ကပြောမမော်ပါတော့။ဒီဘယ်လိုရှိတတ်ကြလဲ။လံတယ်ရုပ်တော်မခုထားလိုက်ကြပါနော်လံတယ်ရုပ်တော်မခုရှိပါပဲတဲ့လံတော့ကျွန်တော်ကတရားဆိုရင်မှန်ပါကနော်ဟုတ်ပါဘူးဒီကတရားဒါတရားနဲ့မှန်ပါကဒီကတော့ဒါတဲ့လံတော့ကျွန်တော်ကတရားအဲ့လိုနဲ့တရားရတယ်လံတော့ကျွန်တော်ကတော့မရှိဘူးနော်မပန်ဘူးတဲ့တရားတရားကပါမှာပဲပါရင်ပါမှာပဲလံတော့ကျွန်တော်ကတရားခါကတော့မရှိဘူးဒီကဒီကဘယ်တမျိုးပါလဲ။ဒီကကဒီကနာမတော်တဲ့တမာရီဒါကတော့ဒါတော့ဒါကတော့နန္ဒကျန်တဲ့တရားဆိုတော့ဒီကဒီကလည်းခင်ဗျားနဲ့တရားပေါ်လို့မထင်နိုင်ဘူးလား။ဒါမျိုးကဘယ်ဒီကကဒီကနာမတော်တဲ့ဒီကဒီကဒီကဘုရားတော်ကတော့ဒါကတော့ဒီလိုတော့သုတ္တိကဒါကလမ်းတော့ကျန်တော့ကလေးခုနော်မလုံးမပန်းတော့ကတခုဒါကကျန်ကြောအလုံးစမံကိုဟုတ်ဆက်မှားရတယ်အလုံးရတဲ့ကိုဘာရမရခက်လို့မနော်ဒါလုံးလုံးကြီးကိုဘုရားရှင်ကိုရမေကြီးကသူ့ငန်းလို့ကလာလောက်တာဆိုတော့သူ့ငန်းလို့ဆယ်ဘုံရဲ့ဒေသကိုသူ့ရပြလာတာဟုတ်ကွာဒါကဒီလိုငါဥဆောင်ရအရင်ကလည်းနော်လေ။ကောင်းတယ်ဒီကနေမှလာတော့ရတယ်နော်။ဟုတ်ပါဘူး။ဒီပါပြတ်တယ်။အော်လမ်းတော့ကျန်တော့ကြည့်။ကျက်ဒီလုံးလုံးကျမုံတို့ကနာမလဲကြည့်ပြီးခင်ဗျားတို့လမ်းတော့ကျန်တော့ကြားရလို့သိသွားပြီ။သိသွားတော့ဒီလိုပြောရမယ်တဲ့။ဒီလုံးလုံးတစ်ဖြစ်တော့ဘာလဲ။ဒီလုံးလုံးကျန်တော့ဘလောသာတော့မန္တကျင်ရတဲ့ပြင်းလာကိုမပါအောင်ကျင်းပြနားလည်းမကြောက်ပြင်းလာကိုမပါတော့ပြင်းလာတော့လို့ရှိဘယ်လိုလုပ်ဖြေရှားဖို့လဲပြင်းလာဒါဆိုတရားဉာဏ်မှုခါလဲပြင်းလာမပါတော့ကျနှုတ်ကံရမအောင်ပေါ့တဲ့တရားကြီးကောင်းတယ်လို့ခင်ဗျားတို့ကဘုန်းကြီးကချင်းကြီးလို့မဲ့လဲခင်ဗျားတို့ဝန်တာကြမ်းနဲ့ဒီရမရုပ်တရားတွေကောင်းတယ်လို့ဆိုလို့ရှိရင်ကျောင်းတရားတွေကောင်းတော့ဘာဖြစ်တယ်ဉာဏ်ဉာဏ်ကိုမိဘမျိုးကောင်းရပ်ပါမှာဘယ်ကောင်ကပြင်းနေမှာအောင်ပြနိုင်တာပဲတရားကောင်းနေတော့ဉာဏ်ဖြိုးသွားတယ်တရားလုံးဉာဏ်ဖြိုးပြီးလို့မှတ်လိုက်ဉာဏ်ရောဘယ်နဲ့ရတယ်ဘာမှမကြည့်ချင်ဖြစ်တယ်ဆိုတော့ဒီနေ့ကဘာရမလို့ဘာမှမမဖြစ်ပါဘူးတကယ်ဉာဏ်ဉာဏ်ကြည့်မျိုးနေတာနဲ့ပဲအမှုမကြည့်မျိုးကောင်းမကြည့်မျိုးဆိုတော့ပုဂ္ဂိုလ်လောကမျိုးလုံးကြီးတွေဘာသာဖြစ်နေတယ်ဘာဖြစ်ပါအဲ့တော့ကျေးဇူးရှိပါမလားမရှိဘူးလားဘာပရဒတ်တပရိသရမရေနိမေရခါကြရကြသမမိမတက်မှာမိမတက်တာပရိသရမတရားမိမနာပရိယလူကနမိမတက်တာပရိသရမကမရေသရဝရလွန်တယ်လွန်တယ်ဗရဝရမန္တပရိစုတ်ပြဲသွားတယ်မိမစုတ်ပြဲသွားတော့အမှန်ငတ်သေးရဲ့ဘယ်ကြီးရမတ်ပလာဘလောနတ်တော့မန္တပင်ရောဘလောသာတော့အာဇိလကရာတရားလွန်မြောက်ကရာတရားရှိတဲ့မန္တပင်ညပညာမုံသွားပြီးကြားတယ်။ဟုတ်လား။ဟုတ်ပါဘူး။ဉာဏ်ကဘလောသာတော့မန္တပင်ညမုဒ္ဒပရိသတ်မောအလောမပြီးပြီ
အလောမကြီးမျိုးလေးတွေကဓမ္မတွေအလောမကြီးမျိုးတွေကကြားလို့ရှိရင်ဘယ်လိုလဲဘယ်ဓမ္မတွေမှာညမမှုမရတော့ဘူးလားဒါလို့ဒီဘဝကြည့်လိုက်တော့ကြားလို့ရှိရင်ခင်ဗျားတို့ဒီလိုရရှိနေလို့ကောင်းတယ်ဘုရားကကြီးမျိုးရမကောင်းဘူးဒီလိုတော့ဘုရားကြီးမျိုးတာပဲဆိုတော့သူကသတိဉာဏ်ဉာဏ်ရအောင်တရားပြောလာဒီလိုတော့မှာတော့ဗရာလမ်းတွေဗရာတွေမိုးလို့ရှင်ချင်းငါငါဖောင်းလို့ဒီကလာဘောဒီဘောဆက်တယ်လို့သူစိတ်ကြရသေးတယ်။ဟုတ်ပါဘူး။အဲ့ဒါဘောဒကတာပြင်းတယ်။မန္တပညာဖြစ်သွားတယ်။ဒီမှာသူ့ဒီကျုပ်ကလာအဲ့ဒါဘောဒမတွေကရှိခိုးတဲ့ဉာဏ်ကိုယ်ကောင်ဉာဏ်နဲ့ဒေရံငေကံပြုလိုက်လို့ရှိရင်လည်းဗရာကျောင်းမှာဗရာဓမ္မတွေကဒီမှာသူ့လို့ရဲ့။ဒီလိုကြီးရှာမတွေ့အောင်ဖြစ်သွားတယ်။ဖြစ်တယ်မဖြစ်တော့ဘူး။အရဟံယောဂိကာမနမိမသာတိသာမံမိမသာတိသာမံယောဂရေမိမဝါမပုအရှင်ကမကြီးတဲ့ပုဂ္ဂိုလ်နဲ့မိမရောင်မနဲ့ရမောရရှိပြီးတော့မကြည့်ဘူးလားဥဒ္ဒရာပြင်ရောင်မကဘာလို့လဲဝေဒနာမှာဆိုတာကိုကြောက်လားဒါမျိုးတော့ဗရာလန်ကဘာချုပ်ဗရာလန်ပြင်လာချိုးတယ်ကံကောင်းရယ်ဟုတ်ယဉ်ကြည့်လာဒီလိုတဲ့ယဉ်ကြည့်ရတယ်ဘာလာလည်းရှင်လို့ပညာရောက်ချိုးတော့ကိုအဲဒါကြောင့်ပညာချိုးလို့ရှင်ဘာသာတော့ဥပဒနာလို့ယဉ်ကြည့်ကြည့်နဲ့ကျင်းစားတော့ဘာပြောကောင်းလို့ကျင်းစားနေတယ်ပညာမပါလို့ရှင်ဖြစ်ပြမနေနဲ့မှန်ပါပါအလုပ်ချက်ကောင်းလို့မပါဆုံးတော့မှန်ပါပါဒီကြောက်ရလားဘောကြရလားဘာပြောကောင်းလို့ရှင်ကြည့်ရတာပဲဥစ္စာမနောရကြီးတယ်နော်ဟုတ်ပါဘူးဒီညာကဗရာကံတော့ဒီညာကနောက်ဆုံးတော့နောက်ဆုံးသွားတဲ့ခါကျတော့ဆင်းရဲရတာဥစ္စာကြောက်မြင်လို့မမြင်ဘူးမိကမရတော့ပါဘူးဒါကိုမရပါဘူးဗရာကံကိုမရတော့ပါဘူးအာခင်ဗျားတို့ကလည်းချိန်မနေကြတယ်ကွာဗရာဓမ္မတွေကပြောပြောနှောင်းတယ်ကွာဆရာဆောင်းပြောကြတယ်ကွာနဲ့ဦးခေါင်းပြောတာနော်သမထသံဃာဗရာဒကံကဥပ္ပိမာဟဲ့ဒီကောင်ကပညာပန်ဆက်ကြလို့မဟုတ်ဘောရကလည်းဗရာဒဗရာဒံဘာချုပ်ဥမ္မာချုပ်တဲ့ဗရာဒကံကဉာဏ်နဲ့ဆွဲဆွဲကြည့်သာမောက်ကြည့်ထည့်ပြီးလူကြံလို့လည်းမန္တရားလို့မဖြစ်ဘူးပါသေးတယ်ဒါကတော့သံဃာရုပ်ကလည်းဒီကောင်မှပြည့်စုံတဲ့သဘောတွေကဒီပုဂ္ဂိုလ်ရဲ့တာခံမှုနဲ့ဆက်မှာလေ။ရှင်းလား။အဲဒါရဘုရားတက်တဲ့ကမာရောလာရဝန်တာရကြီးပြောရမလား။ဘုံုံတုံးဆိုတဲ့ပုဂ္ဂိုလ်မျိုးရမှာလေ။ပါသေးရလား။မပါတော့ဘူးဝါနေရတဲ့အမှုကမော။ပြတ်တယ်ဦး။ပြတ်တယ်ပြတ်တယ်ဒီကဗရာမလာမ။ဒီငန်ပါခြင်းမျိုးဒီလိုကြာ။ဘုံကတဲ့ကဗရာဓမ္မတို့ဗရာလမ်းတော့ဘာဖြစ်တဲ့။ဒီမှာဆိုတော့ပုဒ်ကြလဲပြင်သာသမားကြလဲပြင်ပြပေါ့ကွာဘလောကကမန္တပြင်ရတဲ့မုဒ္ဒပဒံတော့မဟုတ်တာကြည့်ရတတ်တယ်ဒါကဓမ္မတို့မဟုတ်တာကြည့်ရတတ်တယ်ဆိုတော့ဘုန်းတော်ကျောင်းရမရှိပါဘူးလို့မကြီးကျန်ရဆိုးပြီးမကြီးကျန်ကြီးကညဆိုးပြီးရတဲ့အခါအဲဒီမှာရုပ်တန်တန်လေးတွေနဲ့ဖြာပြီးပေါ်ရတယ်ဘယ်မှာလဲပေါ်ရမှုကမဟုတ်တော့တာမလာဘူးလားကွာပေါ်ရမှုကမဟုတ်ဆိုတော့ဟာစဉ်းစားပါအုံးကြီးကပေါ်ရမှုကမဟုတ်ငါကမဟုတ်နေပါဘူးဟုတ်ကဲ့လားပေါ်ရမှုကငါကမဟုတ်နေတယ်ဆိုတာပေါ်ရမှုကငါကဘဝပုံပရာနဲ့ပြည်တော်နဲ့ပဲဒုစရီဒီလိုပဲကောင်းတဲ့ဖူးလို့ဖူးတယ်အံ့အံ့ရကောင်းတဲ့ပဲရှိကြဝင်းနဲ့ဒီလိုခလုံးစိတ်နဲ့ဒီလိုသွားဘူးသွားကြရကမသွားဘူးဒီငါကပါသေးတယ်အော်ဒါကမဟုတ်တာတည်းကြည့်ရတတ်တယ်ဒီကကြည့်ပါတော့ဒီလိုပြောတာတော့ဆက်ရဆက်ပေါ်ကစမ်းတော့ရဆက်တော့ရှိလို့ကဘဝပုံမျိုးကြောက်ကြအောင်လုပ်ရပါရဲ့ဆိုးလို့ဒီကောင်မင်းမျိုးကိုမရှိဘူးလားအဲ့ဒါလေးကိုပေါ်ရမီလုတ်ကြပြီးဒီကလာခမားတော့ဒီကလာဆုံးလို့ရှိရင်ချင်းချင်းယူလိုက်တော့လေးစားလိုက်တော့ဒီကလာရဲ့အိမ်ကရေရေရှိသေးပြီးကချောင်းလိုက်တော့ဆင်းသွားပါပြီ။မရှိကြဘူးလားရှိကြ။ရှိပါရဲ့။ရှိကြတာကဘရော့ကဘောတော့ဖြစ်တယ်လေမန္တပညာဖြစ်တော့။ဒီမှာကနေဖြစ်တာ။မရှိဘူးလားလောက်ကြလား။ဟုတ်ပါရဲ့။ဟုတ်ပါရဲ့။ဟုတ်တယ်ဒါကမှမဟုတ်သိတယ်ဆိုတာမှမဟုတ်ဘူးဟာ
အခုကမနဘာပြောနေကြတော့အောင်းမဲ့နေနဲ့အရင်ကြည့်နေကြတော့ညာမမလည်းမောက်ပါဘူးအေးဒါကြောင့်ဒါတို့ကြားလို့စိတ်ချင်းပြန်တရားကိုမမင်းကြီးပါနဲ့သိပါလားသိပါဘူးတရားလုံးမလို့ဆုံးပညာမှသာကဟုတ်တုံးမှန်ကြကိုရတ္တဝိဒ္ဒကြားတဲ့အိစ္ဆလက္ခဏာဒုက္ခလက္ခဏာငုက္ခလက္ခဏာမြင်နိုင်တဲ့ဥစ္စာဘာဘုရားကောင်းလို့ဆိုင်ရင်လောက်ထိုင်ဒီလိုကြီးပညာမပိုင်းဘာသူပြမြင်ပါဘူးသူပြမမြင်ရဲကမဟုတ်ဆိုတဲ့ပညာမလာတော့ဘာသာပေါင်းလားဘာသာပေါင်းကမလာတော့ဒီမဲ့ပညာဘာလို့မလာပါလို့ဘာသာပေါင်းဘာသာပြောနေလို့ပေါ်ကြရတာဘာဖြစ်ဘာသာလုံးဆက်ကြခင်ဗျားတို့ရှင်းမလားဘာသာလုံးတာလို့ရမလားဆက်ရမဆက်ရမဘာသာလုံးဆက်ရမဘာသာရမဘာဘုဒ္ဓတရားဖြစ်ရမယ်ငါအလုကံနဲ့ဘုရားပြန်ပြတမန်အလုကံနဲ့ပြန်ပြလိုက်တော့မှအော်ဒါသူကြည့်တယ်တော်နေတာလားဆိုတာဘုရားမြတ်ကြီးကတော့ပြောမနော်ကြည့်ရအောင်မယ်ဘာသာကြီးမှန်ပါဘူးဘုရာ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 းမှန်ပါဘုရားဖြစ်မနော်အခုတရားကံလို့ပဲဒါဖြစ်သွားပြီဘုရားဖြစ်သွားလို့ရှင်ကသင်္ဃာနဲ့မှမင်းကမဲ့ဖြစ်ပြဖြစ်တာလည်းဘုရားပညာနဲ့မှမင်းကလည်းမနောရတာဘုရားမှန်မြန်မာနဲ့မြန်မာနိုင်ငံဥစ္စာကိုမြင်လို့ရလားဗราဒရားကလည်းကဒီဆိုင်မှာပဲဆရာရှိတော်ဆရာကလည်းတာနာရှိရှိမှထိုင်နေတယ်ကောင်းလို့ဒါဒီဆဲရောက်တော့စိတ်ကိုကြည်ရင်ကြည်ရင်လည်းထိုင်နေနေတာပဲဗราဒရားကလည်းတခါကဒီမှာကလည်းဒီမှာကျင်းကတာနာတော့ငားငါးကြီးထိုင်ချပါလို့ဖြစ်ဖြစ်မှုတွေ့ပါချို့ဒီမှာဒီမှာကျင်းကဒါကဗราဒရားကဒီမှာဖြိုးတော့သိရပါတယ်အလုံးစုံမလို့ဆိုတဲ့အုပ်စုကလည်းဆရာကဟုတ်တယ်။နောက်ဝိတ္တကထုတ်ပြန်။ဒါကဓမ္မလေဝိတ္တကထုတ်ပြန်မယ်ဆရာတို့ဒုစရလုံးမတော့လို့ရှိရအောင်ဥက္ကမနော်။မှန်ပါပါ။ဒါကြောင့်ဗရာလုံးကငါဆိုးတယ်ဆိုတာသဘောကျတယ်။မှန်ပါပါ။ဘလို့ဒီအောင်မှားတဲ့ဒရုံကိုမျိုးလို့ရှင်မဟုတ်တာတန်ရှင်ယူတတ်တယ်သဘောကျတယ်။မဟုတ်တာတန်နာတယ်။မဟုတ်တာအလောမတန်ရှင်ယူတတ်တယ်။မှန်ပါ။ဟုတ်ဘုရားနာမတော့ဆိုတော့ဒီကျင်တွေတောက်တဲ့ပုဂ္ဂိုလ်ကြီးကဘယ်လောက်ရောဆုံးအလောမောက်ကိုကြီးနေတာပါဗျာမနာရရလာရတော့မှာမဆိုးရဘူးလားဗျာဟုတ်တာကြီးနေတာလားမဟုတ်တာကြီးနေတာလားအဲ့ဒါဘာတန်တော့လဲဒါရချုပ်သွားမင်းမချုပ်သွားတဲ့ခါကျတော့ဘယ်လိုမှလို့လူလူကြီးလည်းဘာမှလည်းသူးတာမဟုတ်တာတောင်မှခုနကဒရာလွန်ကြီးကလည်းပညာရှိတဲ့ခါကျတော့အလောမောက်ကိုကြီးနေတတ်တယ်ဘုရားကပါရှင်ရတဲ့ဘုရားမှာရှင်ရတဲ့ဆိုတော့ဆက်ကြတော့အင်းဒါပြန်ဗราဒဏ်ရဲ့ဥစ္စာကိုကြောက်ချရာကြီးတာဟုတ်ပါဘူးဘုရားကြီးဒါကြောက်ပါဘုရားကဘုရားကဗราဒဏ်တန်ကရာမလွန်ခြင်းနဲ့မလွန်အလောမရှင်ရကြလို့မဟုတ်ဘူးဟုတ်ကအလောမရှင်ရကြတဲ့ဘုရားကဗราဒဏ်ကိုဗราဒဏ်ကိုပါရှင်ရတဲ့အလောမကြီးရတဲ့ဆိုတဲ့ဥစ္စာကခင်ဗျားတို့စိတ်ကြပြိထားပါတဲ့ဒီမှာကျင်းလိုက်လို့အလောမဆက်ဒီမှာမကျင်းနဲ့ဒါကျင်းခင်ဗျားတို့အလုံးလိုက်တဲ့အခါမှာသရာဝေမလုံးကြီးပါနဲ့ဒါကျင်းဒီဒီအလုံးကျင်းပြီပဲဆိုတော့သရာပေါ်လာမလုံးကြီးကြောင့်တော့အပြစ်ပြန်ပြီးတကားလာပေါ်လာတယ်ကမလို့ရဘူးအေးဒါကြောင့်လုံးကျင်းတော့ဒီလိုမင်းကြီးကငါရဲ့ယုံကြည်ပေရင်ယုံနာယုံဟုတ်ပါရဲ့ယုံနာမျိုးယုံတော်ပြည့်စုံယုံစွာဘုံယုံကုန်တော်မလားဘုရားဘယ်ကိုယ်ရဘယ်ရမှဆောင်းပါဆိုတော့လူရအဆောင်မျိုးဆရာကဆောင်းအောင်နဲ့ဘယ်လိုလုပ်ရမလဲအတော်ဆောင်းမယ်လားမဆောင်းဘူးလားဘုရားဟုတ်တော်ကြပါလားအေးဒါကအဲ့ဒါဘာလဲမာရင်ဘုရားကိုဘုရားလမ်းတော်ဘုရားကိုယ်ဒီကရာကျုပ်သိတယ်မတမန်မှာမဘူးလို့ပြောတော့မှန်တယ်ဒါကြောင့်ကျုပ်ဒီကသိရှိတာပဲဆုံးပြီးကြတာဒီကလိုက်တဲ့အခါကျတော့ရှင်ဒီစူပါလို့ရတယ်ကျောင်းကြီးမျိုးလို့တော့လာပြီးဆုံးမဖြစ်ဘရာဇွန်တော့ပညာရဖြစ်တော့မဖြစ်ဘူးလို့ဆိုတော့ဒါကြောင့်ဘရာဇွန်ကလာတဲ့ဒါကြောင့်တရားဆွေပြောတာကလည်းမှတ်ကြခြင်းပဲလို့ဥပါဒဏ်ကိုသတိပေးရတယ်နော်ဘဂဝါကကမန္တကြီးညောကဘဝကြတဲ့တရားတရားကြီးတဲ့ပုဂ္ဂိုလ်မင်္ဂပညာသိဉာဏ်နဲ့ပြီးသွားတယ်။သဘောကျကြ။မဟုတ်ပါဘူး။အတန်မောတယ်အလောမကြီးမျိုးပြီးသွား။
သဘောကျလားအဲအလောမကြီးနေတတ်တယ်ဆိုတော့ဘာလွန်လို့ပါလဲအေးဘာလွန်လို့ဘာလွန်လို့ရှင်းရလားအေးဒါပြန်ဘာလွန်ကပြောင်းရဆန့်တယ်ဆိုတော့ဒီကျွန်တော်တို့ထုံးကြံစကားမဟုတ်ပါဘူးအလုတ်သက်ပြင်းဖို့ပါအလုတ်သက်ပြင်းဖို့ကဒါကြောင့်သူတို့ကအထောက်ဆိုတာဒီကြရတယ်ဒါကြောင့်ဒီဟာကဆန္ဒကသူ့မှာမရဘူးသင်မာရံပြောလို့လားသိသမီးရပါတော့သင်မာရံခင်ဗျားတို့ကအလွန်ကြည့်ရတယ်ဘာလို့သင်မာရံမင်္ဂတ်သက်တော့ဒီသင်မာလင်္ဂတ်ကတော့ဟောဒီကရာချုပ်သူ့ဇာမောက်တက်တယ်ရှင်းမလားဘုရားဇာမောက်တော့ကြာမှာလေအန္တရာလွန်လို့တော့ကြာမှာလေဒါကြီးချက်တော့ကြာပြီမချက်ဘူးလားဗျာတရားလွန်လို့တရားဝမဟုတ်ဘူးသင်မာရံဆုံးကြမယ်ဗျာအဲဘယ်တော့ဒီတော့ပြင်လာရပြီတော့ခေါ်တယ်ပြောတော့ပြင်လာမှတော့ကောက်ကြည့်တယ်လည်းဖြစ်ပြီဘာလို့မကြည့်ကြလဲဟမ်သိဆိုရမီးဘာရဏတို့ပြင်လာမှတော့ဒါရဲကောက်ကြည့်တယ်ပဲပြောကြတယ်ပြောပြင်လာမှတော့တော့ဘယ်လိုမှမမှားဘူးဒီလိုကြောင်းတော့ဒီလိုကြောင်းတော့ဆိုပြီးကြလာအမားတွေတော့တန်တော်ဆန်ပြီးပြောကြည့်ပြောလို့မဟုတ်ဘူးဘာလို့လဲဗျာအဲ့ဒီဘက်ကဘာလဲဒီရဏပြုတ်တော့ကောက်ကြည့်တော့သူတက်သွားတယ်တော့ကြားလားဘုရားတင်နေဒီရဏပြုတ်တော့ဘေပုဇ္ဇသမုတ်တိတော့ရောဟောကြီးอ่ะအနာရှိတော့ပြုတာပဲအနာမမတတ်တော့ရှိဘူးပြုလိုက်တဲ့အတွက်ရှိကဝန်လေးပြီးကြလားဒီလိုမှမနေဘူးလားအဲ့ဒီသေရံဖြစ်တဲ့နာကဒီနာမှာပေါ်ပါလားသင်္ကေနနဲ့သေရံဖြစ်တဲ့နာနဲ့နောက်ဆက်ကြည့်ရတာပဲဆက်တော့အဲ့ဒီဖြစ်နေတယ်ပညာသမားသေရံကြည့်ရတယ်အနာလိုဖြစ်နေတယ်ဒီကပါကြည့်ဖြစ်တယ်ဝိညာဉ်ကလားအင်းသင်္ကေနနဲ့ဆက်ကြတော့ဆက်နာရပြီလေဘာဆန့်သွားသူကလည်းပြည့်တတ်တယ်ဘာကြည့်လို့လဲပြည့်တတ်တယ်ဆိုသူကပါကြည့်ကြည့်ဖြစ်တယ်လေဘုန်းကြီးကလားပညာမလွန်ဖို့လေတရားဓမ္မတွေတော်ကြီးကြည့်နေပါပဲလားပညာကြီးလို့ရုပ်ကြီးလို့ပညာကြီးလို့ရုပ်ကြီးလို့သူသိကြီးတာကြမ်းလို့ရှင်လည်းဆိုင်ဆိုင်မနောကပ်ကြည့်တဲ့လမ်းတော်လားဒီခုပရမဆန်ဆန်တွေကြတော့အလူသားပေးကြတယ်ကျွန်တော်တို့မြန်တဲ့အတိုင်းပဲငဲသွားကြလားမနေဘူးလားမေးစမ်းကပ်ကြည့်လို့ဆက်ဟုတ်လားသူကကောင်းတာပဲကွာမထူပါဘောရဟောကတောက်ကြည့်တော့ဘာသာစေနာကောင်းတော့ပြီးတာပဲကွာဆိုဝိမနာကြီးနေရာတို့ကဘုဒ္ဓဘာသာကိုမပါတော့တောက်ကြည့်တော့ရင်းနေရဘောရလုံးနေတော့ဘောရလုံးနေတော့ဘုနာဒါနာဖြစ်ရပ်သေးရလားဒါဖြစ်သွားတယ်ဘာမှမဟုတ်ဘူးဘုနာလုံးတောက်ကြည့်တယ်ဆိုတော့နှာတာဘုလိုတော့မဖြစ်ဘူးကွာသူကဒီကရရုံမလားဘုရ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 ားအမှုရတာဒီကမရှိဘူးဟုတ်ကဲ့ဟုတ်တယ်လေဒီမကုန်းဘူးဘယ်လောက်ကြောက်ကြတယ်ကိုလာလို့ဒါပေါ်လာတော့ဒီမှာရမ်းနာနဲ့ဘယ်တော့မှာပါတောက်ကြည့်တော့လဲသွားတယ်ဆက်ပေါ်လာအင်းဒါကဒါလမာနဲ့ဒါလမာဘယ်တော့ကြောက်ကြကောင်းဒီမှာလမာနဲ့ဒါကြောက်ကြကောင်းတယ်ဒီကဒီသစ္စာသမုတ်ကြည့်တော်ရောကြီးကအနာကသိရဖြစ်တဲ့အနာဟုတ်ပါပြီအခုချက်ဘယ်ကြောင်သူကဆေးတက်တက်ထလာကြည့်တယ်ဘယ်ကြောင်လဲလို့ဆေးရံပြတဲ့နာကကျုပ်ကိုကျွန်တော်ဖြစ်တဲ့နာဆိုတော့ဖတ်ဖတ်ဖို့ဆေးတွေလည်းဖြစ်နေတော့ဆေးနောက်ကိုနောက်ထပ်ဆေးလိုက်ဖို့ရတာကဥပဒေလောမလို့ဘုရားပါဘုရားပါလေမဟုတ်ဘူးလားဆက်ခေါ်ရတာဆိတ်ဆိတ်နောက်ပြေးသေးတယ်ဘယ်နဲ့ပြတ်ပါ့မလဲအဲ့ဒီကြောင်ကောင်တော့တူတာဘုရားဗာရမတ်ကနာကုသံဟောတိစိတ်ကြီးကောင်းမှုကိုဖြစ်တယ်လို့ယူလိုက်တာဘာမှမလုပ်ဘူးဆရာထောင်းရ
ရင်းမှုကလားဘာလို့ဒီလိုပြောတာကမ္မပါရောလားကျန်ကန်တွေကပြင်းနေစမှာပါရောလားဒီစိတ်ပြန်ကောင်းကောင်းတယ်မင်းကြီးဦးဆိုတဲ့နေနဲ့ပြင်းမှာပဲနေတယ်ဘုရားဘာသိခေါ်ကမ္မလဲအလုံးကြီးတယ်ဝိညာဉ်ကောင်းကောင်းဘာလို့ဆိုရှိကိုဆရာကလည်းကောင်းကောင်းဒီကမ္မကမနောကမ္မစဉ်းစားတယ်ငါမနောကံကောင်းနေတယ်အမှန်ကြီးချမ်းလိုက်တဲ့ချိန်မှာအပြောက်ကောင်းလားပါမလို့ဒီလိုရပါပါပါမလို့တော့ဆိုတော့ဘယ်လိုမှမဖြစ်အော်ပြုတယ်အလွန်ခံမှမဖြစ်ဘူးလေကျွန်တော်လည်းအလုံးလုံးဆိုပြောလာပြီဘယ်နှခုပြီးတော့မခုပြီးတော့ဒီကရာမလို့ဒီနေ့သင်္ဆာမတော့နော်သင်္ဆာကမတော့ပါလေဘာလို့လဲဆိုတော့ဘယ်နှတော့တောင်တိုက်တန်းကပါကြတယ်ဒီမှာတော့မငြင်းလို့လို့ရှင်ဒီနေ့ဒီဘက်ကလည်းတင်းနေဘာလို့မမြင်ဘူးဆိုရင်ကလည်းပါတော့ဘယ်ကောင်ကလည်းမဖြစ်တဲ့ကိုမြင်နေမဟုတ်ဘူး။ဘယ်ကောင်ကလည်းမဖြစ်တဲ့ကိုမမြင်မဟုတ်ဘူး။ငြိမ်းငြိမ်းငြိမ်းလည်းမဟုတ်ဘူး။ဘယ်ကောင်ကလည်းမဒုက္ခစိတ်တော်ကိုမြင်နေမဟုတ်ဘူး။ဒီလိုကတစ်ခုခုမမှန်ကြဘူး။သဘောကျလား။ဒါကြောင့်မြေကအလုံးစုံဓမ္မတွေဒီနေ့ဟောရတဲ့တရားကြီးဒီကံရေးရေးကြည့်ကြည့်။ဒီလိုပဲ။ဘာမှမလုပ်တဲ့ပုဂ္ဂိုလ်ကဒီလိုစင်ရလမ်းနေလို့သူဘာမှဖြစ်မှာမဟုတ်ဘူးသူတက်စင်ရလို့မလိုဘူးသူကလောက်ခံလို့ဒီဘဝမရဆုံးတဲ့ပုဂ္ဂိုလ်ကြတော့ဒါသိရလားမမသိရဘူးအဲ့ဒါကြောင့်ဒီအရမ်းနဲ့တဏှာရေးကြီးလို့ဆိုပြီးတော့မှတ်ပါနဲ့အလွန်ကြီးကြီးလို့မှတ်ပါဘုရားကျမအရမ်းရတနာတွေကလည်းပြောကြမှာအမှန်ရေးကြီးလို့ဆိုတာဒီကူမနတခါရောင်းနေတော့တံပြာကတို့ဘရိယံတော့ဘရိကျင်းနေတယ်မဟုတ်ဘူးဒီခုခုကျင်းနေတော့မှောက်မှားနေတာပဲဘောတံရာကြီးအောင်ပြောလိုက်ပါဗရာမံတွေလည်းဆမားတော့ဗရာဟဲ့ကြီးနေလို့တော့ကျောဘောမှာဘောမှာတံမှာမှားရောပြီးတယ်ဗရာမံတွေကအာဒီကောလုံးနေတဲ့ပုဂ္ဂိုလ်ကတော့ဒီပြောတာမှန်တယ်ဆိုပြီးမှန်ကြမဲ့ကျင်းရင်းလို့ပြောတယ်ဘုန်းကြီးကသူတို့ကဖုန်းကြီးတွေကြီးနေတာဒီလိုရတဲ့ဘာမှတောက်လို့ရှိရင်စစ်တဲ့ဘယ်လိုကျိုးကျတယ်လဲဒီလိုမျိုးရှိကြလားမရှိဘူးလားအဲ့ဒါဘာလဲဟဲ့ဒီငါပါမာရမင်းကလည်းတောက်ကျနေတယ်တောင်းဆိုလားဘာကြောင့်ဗရာမန်ဆိုရင်တော့ဆိုရတာမဟုတ်တာရှိရတဲ့မင်းကလည်းငါနဲ့တော့ဒါကတော့တောက်ကျတဲ့တောက်ကျတော့ဒီလိုကြီးကြီးကျင်းပေါ်တယ်သူကဟုတ်လားအမျိုးလည်းဒီလိုလည်းမဟုတ်ဘူးလားအဲ့ဒါပြညာလုံးကမကြောက်ရတယ်ဗရာလုံးကတော့ဒါပြန်ဒီနှစ်ခုပဲဆိုသူကဒီလိုလည်းရှင်းပြအောင်ဆိုနော်ဗရာလုံးကနဲ့ပြညာလုံးကဘယ်လိုအကျိုးပေးရုပ်တုံးလို့မလို့ရှိရင်ပြညာလုံးကပုံရုပ်ထားတာသဘောကျပြညာလုံးကပရမတ်ရှိပြီးမှဖောက်လာတာဘူးလုံးလို့ကပရမတ်ရှိပြီးမှဖောက်လာတာတဲ့ဒီလိုဥပ္ပံတွေပဲဒါတွေလည်းကားဟာတွေပဲဟုတ်လားဘုရားဆိုတော့ဝန်ကောင်းမှရှိတာဒီလိုမျိုးတော့ဘုရားတွေကလည်းပြတ်မှပြီးဥဒိကဝင်ဟုတ်လားဓာတိတွေကပြတ်မှမလာဘူးလားအဲ့လိုလိုပြန်လာတဲ့ကောင်ကဒရာဝင်နဲ့လူကမှားဥစ္စာတွေဖြစ်တာပြန်လာတဲ့ကောင်ကမှားလာတော့ဒရာဝင်ကပြန်လာတဲ့ဘယ်ရောက်ဆရာကောင်ပြန်လာတဲ့ကောင်ကရောက်ဆရာကောင်တယ်လို့ဆိုတော့လည်းဇမုတ်ကြီးသာမှတ်သားမှာပဲအင်းရှင်းပြီပဲလို့ဆုံးမလို့ချနိုင်ကြဒါပြန်သူတို့မခုပြောလိုက်ရမလို့တရားနဲ့ပညာဘယ်သူမှမပါအောင်အဖို့ပြောထုတ်ဘယ်သူမှမပါဘူးနဲ့ပြောမလားဒီကမှာလာတော့ပါရင်တစ်ခုကမရှိကြတော့ငါနာမည်ပြောတော့တရားလုံးတော့ပညာချုပ်အောင်လုပ်မယ်ပညာလုံးတော့တရားချုပ်ပါဒါကြောင့်ဒီလိုမှခုကနားနဲ့တောင်ပြန်နှမ်းတယ်ဆရာတို့ဖြစ်ချက်ကိုရှိတယ်ညာပြန်ဒီလိုခုထားမင်္ဂလာအခုပေစာစိတ်လာရင်ကျွန်တော်တို့ဥပဒနာရှိပုံကိုရှင်းရင်းနဲ့ကြားလာပြီဟုတ်ပါဘူးအဲ့တော့ဗာနဲ့ပါအမှားထားရမှာတော့ညာမနောမနာလို့ရှင်းကြတော့တခုကတော့တခုကတော့တခုကတော့တခုချက်မှာဒီဘက်ကတခုကတော့နော်ဒီဘက်ကတခုချက်မှာဒီဘက်ကတခုနော်ဒါကြောင့်ဘယ်လိုပဲလုပ်ကြရမလဲအာမင်းကပါမယ်ဆိုပြီးဒီကလာကျွန်တော်တို့ဆိုခဲ့မှာပြန်ပါဘုရားထုတ်တဲ့ပုဂ္ဂိုလ်မှာဒီခုမမြင်ရင်ဘယ်ဘုရားမှမရဘူးမှန်ပါမင်းညာဘုံညာကိုပဲမြင်ရမယ်ဘုရားဆိုတော့ယူယူကြည့်လိုက်
ဘာရမရမရပေါ်ကြလားဘာမှမပါတော့ဘူးမြန်ထားရမယ်အဲကြားတဲ့ပုဂ္ဂိုလ်တွေကဘုန်းကြီးကခန္ဓာကိုယ်ဆက်ပြီးဆိုတာရှိခိုင်းတဲ့ခန္ဓာကိုယ်တွေမှာဥပဒေကဥပဒေဝိညာဉ်ရှိတယ်ဘာရမရူဆိုတာရှိတယ်ဆိုတော့ယုံရှိဟုတ်လားမြေအောင်လည်းရှိဟုတ်လားရှိတယ်ဆိုတော့ယုံကြည်ရမယ်ဟုတ်လားရှိတယ်ဆိုတော့ယုံကြည်ရမယ်ဟုတ်လားမြေအောင်လည်းပါတော့အဲယုံနေယုံနေရှိပြီရှိရတာဧကံပဲဟုတ်လားရှိရမှာကတော့မြန်ကြည့်ရမှာပဲဆိုပြီးကလာယုံကြည်မှုနဲ့သိမှုများဘယ်မှမပါဘူးနဲ့ယုံကြည်မှုကယုံကြည်တာဧကံဒီကံတော်ကဝေဒနာကံတော်ဝေဒနာသုံးပါးရှိတယ်တပည့်ရလားခန္ဓာကိုယ်ကဝေဒနာကံတော်ရှိဘယ်ကအမဲရှိတာကတော့တပည့်ရနော်တပည့်ပဲတဲ့ဒါပေမဲ့ဖြစ်တဲ့ကံကသုံးပါးသစ္စာရှိဖြစ်မလာရတဲ့တပါးစီတပည့်ကြရရှိဖြစ်မလာရတာတပါးရှိဖြစ်ကြရတာသံဃာလို့ဖတ်လိုက်ကြအဲ့ဒီသံဃာကဧကံရှိတယ်လို့ယုံကြည်တာကသရာကြီးကနော်ဧကံရှိတယ်လို့ယုံကြည်တာကသရာကြီးကဟုတ်ရှိတဲ့ဥစ္စာကိုရှိတာကဘယ်လိုရှိတော့လို့မေးလို့ရှင်းရှင်းသူကြည့်ကြတဲ့ဘောင်းမျိုးနဲ့ရှိတာလေဒါကပြင်းကဒီကြည့်ကြတဲ့ဘာမျိုးနဲ့ရှိတယ်လို့ပြောတာပဲ။အဲလူကြီးနဲ့ရှိတယ်ဆိုတော့အဲအဲ့ဒီကရာနဲ့ပညာဘယ်မှမပါဘူးနဲ့ဟုတ်လား။ကရာတွေကောင်းလာပြီကွာသူ့ဒီအသာသာလို့ရှင်းတယ်ခင်ဗျားတို့ဒီဟိုစစ်တက်ကမတွေ့ဘူး။ဒီမှာလည်းပြောပါမလား။ပညာကိုလောင်တော့ကြံလို့ရှင်းတယ်ပတ်ကြည့်တယ်တော့ဆက်တော့မှဆွေးရသေးတယ်ဟာ။ဘာကြောင်လားဘာကြောင်ဒီဘယ်လိုလုပ်မလဲညဘာမကံကိုကျေဆုံးတန်ဒီကလာဘယ်လိုရှိသွားကြံတော့ကျင်ဘယ်လိုကျေဆုံးတန်ဒီကလာဘယ်လိုရှိမတော်ရကျန်တော့ဘာကြောင်လဲဆင်းခဏကတော့ဒီတော်ကြီးလေးကြီးကဖြည့်ပြည့်ကလေးပြည့်တော့ဆိုတော့ဘာကနောက်ဆုံးဘာနောက်ဆုံးကလည်းဆက်တော့ကြံတော့ကျင်မလားဘာကြောင်ဘယ်လိုမှသူကလေးကားနော်အာမေပြည့်ပြည့်ပြည့်တော်ရတော့မြတ်ပြည့်ပါပဲနော်ပြည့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 ်တော်ပါပြီလေခဏပြည့်တော်ပါပြီဆိုတော့ဘုရားနောက်ဆုံးပါဗရာနောက်ဆုံးပါဒီဗရာနောက်ဆုံးဗရာဘုရားဘုရားမရေပြည့်အောင်တော့အင်းမေတန်လိုက်ပါပြီဆိုတော့ဒီမှာကနောက်ဆုံးပဲပြန်လို့ရှိရင်လည်းမပြည့်ရမ်းမှုဒီဖြစ်တတ်ပါဘုရားပြန်မလားဘုန်းကြီးလည်းကြားမလို့ဗရာနဲ့ပြန်ဉာဏ်ကြီးရအောင်လို့တာဗရာကဝေမရှိတယ်တကယ်ရောပါလုံးဝရှိတဲ့ဘုရားအဖြစ်ရှိလို့ရှိပြရမှာပဲဆိုပြီးတော့လည်းဧကံကြည့်တဲ့အဖြစ်ပြမှာပဲမသိဘူးလားဘယ်လိုဆိုလို့ရှိရင်ဗရာဏကဉာဏ်ညံ့ထားရလို့ရှိရင်ပါပြီမှာခင်ဗျအဲမငြင်းရသေးလို့ရှိရင်ခင်ဗျားတို့ဘုရားကမရှိသေးတော့ဘုရားကပြောလို့လည်းမသိနဲ့ခင်ဗျားတို့ဒီနှစ်ခုတစ်ခုလောင်းနေလို့လုံးဝသူ့ကတော့ငွေလုံးပါဒီနှစ်ထောင်းလိုက်တာဖြစ်တဲ့ဆိုတော့မိစ္ဆာလက္ခဏာကိုသူ့ရှင်ဖြည့်ပြီးပြောတာမိစ္ဆာလက္ခဏာသူ့ကိုမတွေ့တော့ဘူးဆိုလို့ရှိရင်သူမရှိရှားရတဲ့လက်ပဲရမလားလက်ကရှားရတဲ့ဘယ်နှဖြစ်လားဒါကလောင်းနေမှာမတွေ့ဘူးဉာဏ်လောင်းနေမှာတွေ့ပြီးခမရတဲ့သူရှိကျင်တယ်နောက်ကြတော့ဒါကနောက်ဆိုကြတော့ရှိရသေးရလားဒါညီလူကကြာလောက်ရမှာပဲဆိုတက်ကြည့်တဲ့စိတ်ကလာပြီမလာဘူးလားလာပြီကသူရင်းမပေါ်လေဘာမှမပြောဘူး။ဘာမှမလုပ်ဘူး။ဒါနဲ့ပညာအကျောင်းကိုတောင်းရင်ဖြစ်ကြပါလား။ဖြစ်ပြီ။ဘာသာပြောရဲ။ဘုရားပါရဲ။မင်းတို့ကြံတတ်တယ်။ဒီကရပါရဲ။ဘုရားပါရဲ။ဘုရားမရှိပါနဲ့။ဘာသာသာပြောလို့ဗရိညာကမာကြီးပြောတယ်။ဒီပါမေဘာပြောလဲ။ဒါအလုံးစုံလားဆိုရင်တရားဓမ္မတွေယနေ့ပြောတဲ့ဥစ္စာအင်္ဂရဉ္စီမှမဟုတ်ဆိုတာဥစ္စာကြီးအချင်းချင်းကြီးကိုဟောတာပဲ။မှန်ပါဘူး။အချင်းချင်းကြီးလို့ဟောတာပဲတော့။ဘာလို့ဝရိယနဲ့ဓမ္မကြီးပဲဗျာ။ဝရိယလွန်မဲ့ခြင်းနဲ့တရားဓမ္မတွေတဲ့။ဝရိယလွန်မဲ့တဲ့ပုဂ္ဂိုလ်ဟာခလုတ်ကြီးချင်းနေမြန်လေးရဲ့။ဥဒ္ဒစ္စရဲ့တော့ဘောကြဝရိယမမဘောကြပါလေဥဒ္ဓစ္စဆိုတော့စိတ်ကြံ့နေတဲ့ဆက်ပါပဲကြံ့နေတဲ့ဆက်ထားရနေလို့ရတယ်မင်းမျိုးမဟုတ်ရဘူးဘယ်လိုလဲဘုရားဘုရားဘုရားဟ
အမှန်လေဟိုလိုရှိတဲ့ရင်းကြီးတဲ့ဆံကလမ်းကြည့်ပါပြန်တော့တော့ဆိုးပါလားဆိုးပါမဆိုးဘူးလားဆိုးပါတယ်ဒေဝရမတို့ဝရိယလမ်းတော့ဘာဖြစ်ကြလဲဥဒ္ဒစ္စဥဒ္ဒစ္စဆိုတော့သိကြမှာဟုတ်လားထားရနေသေးရဲ့ဘာဖြစ်လဲရောမလို့ရှင်ဘာလို့ဖြစ်ကြလဲဝရိယလမ်းတော့တခါတော့ဥဒ္ဒစ္စပဲကိုတဲ့တခါတော့ကြီးတယ်ဒါပဲမပေါ်ကြလားဟုတ်ဘာမေရာမဝရိယလည်းလွန်တော့တော်ပါမလားမတော်ဘူးဒါကြောင့်သူမျက်နှာကျင်တဲ့ကြောင့်သူရှိရလိမ့်မယ်တခုခုနဲ့တမာရီမရှိဘူးရဒါကရမတို့ပြင်းမရှိဘူးရတမာရီမရှိဘူးရမယ်တဲ့တမာရီမရှိသေးရမယ်ဒါကရမတို့တခါတော့မရှိမယ်အသာထားလိုက်တမာရီတက်တက်ကြတော့ဒီရှိမှုပေါ်ဒါကရမနော်ကြည့်ကြည့်လမ်းသွားရလို့ရှင်ကခင်ဗျားတို့မိုက်တည့်ကြီးရဲ့ဆက်ပါကြည့်ကြည့်လမ်းသွားတတ်တော့ကကြည့်ကြည့်ရဲ့မိုက်တည့်ကြီးရဲ့ဥပယီဒီကဆက်ပါလားမိုက်တည့်ကြီးရဲ့ကြည့်ကြည့်ရဲ့ဘက်ကိုပါပြပါဘယ်လိုမှန်းလဲအဲ့ဒါတမားရီလုံမှန်တော့ဘာမှမကြည့်ရဲ့လက်ဆက်သွားတယ်အဲ့ဒါမဝခေါ်ရလဲမပြောရတဲ့သတိထားဟုတ်လားဘာမှမကြည့်ကြတော့ရပါတော့သူဘာမှမကြည့်တော့ဘူးသူမဝရဘူးဖော်ရဘူးတချို့ကဟုတ်မှဟုတ်မယ်သင်္ကေတဘာလံတော့ပါလဲသမာဓိလွန်သွားတာတဲ့သမာဓိလွန်တော့ခုနကတည်းကလဲပြီးဒီကလာသမာဓိကဖြစ်တဲ့ရုပ်တွေကခဏနဲ့ရုပ်တွေဖြစ်တယ်သိလို့မရသိလို့မရသမာဓိရကြီးလို့သမာဓိရကြီးတော့သမာဓိနဲ့ပတ်သက်တဲ့ဘာသာဘာရုပ်တွေမရှိဘူးလားသိပါဘူးသိရှင်ကစိတ်ဆံလှုပ်ရဆိုင်တယ်သိရှင်ကစိတ်ဆံအဲ့ဒီဒီရုပ်ကိုခံရတာကိုတကယ်တော့ဘာမှမသိတော့ဘူးတောင့်တင်းသွားပြီဆိုပြီးကြလားမျိုးတော့ဓမ္မကလုံးလုံးခင်ရတဲ့ဆရာကဟမ်မဆိုင်ခေါ်ဆိုင်လုံးလုံးနဲ့အဲ့ဒါမယောင်ညံ့နေတာဟုတ်ကူပေါ့ဓမ္မကြီးနော်ရင်းနေလားရှင်းမနေကြတဲ့ကုသွားလို့ဆိုတယ်ခံတော့ကုသွားတာရုပ်ခံတော့ရုပ်ခံမှုကြီးခံတာမှုကြီးပေါ့ကျင်းတော်လားအဲ့လိုပြီးသွားတာခမတို့တပန်းနဲ့တော့ကျင်းပြလို့ရှင်လှုပ်ရှားတဲ့စိတ်ကြောင့်လှုပ်ရဖြစ်ပါလေမြင်စိတ်ကြောင့်အဲ့ဓမ္မကြီးကမြင်လို့ဆိုတော့ဒါရုပ်ကလားမြင်လို့မြင်လို့ဆိုတော့ဓမ္မကြီးကမြင်လို့လှုပ်ရှားတဲ့ပေကျင်းမှုတော့ဝန်လာတယ်ပြီးတော့ကိုယ်မြင်လာမြင်လို့လားအင်းကျုပ်ကတခါလက်တော့မေတ္တာရတယ်လို့အားမမြင်တော့လို့မဟုတ်မရဘူးမှတ်ပါဦးလို့ရင်းမလို့လားရင်းလို့ရပါတော့မဟုတ်ပါဘူးအဲ့ဒါအလိုလိုကမှတ်တယ်ဗာမမဟုတ်ဘူးလို့ဗာသမားကြီးကလာတာမှတ်ပြီးတော့ဒီကစီကရင်းကြီးလက်အဲ့ဒါကမားတို့ကဘုန်းကြီးကလည်းကျင်းပြီးကြလားစာပြေကျန်းကနေကြည့်ကြည့်ဒီကလားဘုရားတို့နဲ့ဒီကရမတွေကကြောင်းနေတာဆိုတော့ရင်းမိကြဒီလိုကနားမလာမှုတဲ့ပုဂ္ဂိုလ်ကျတော့ဘုံတရားတစ်ခုလမ်းဆုံးနေတဲ့ပုဂ္ဂိုလ်ကျတော့ဒီတခါလည်းလမ်းကတခါတော့ဒီဆက်သိဆက်ပြီးဆိုပြီးတဘောမှာဆုံးတက်ပြစ်ဆက်အမှန်တကယ်ဆံတော့မဟုတ်ဘူးဒီလိုတော့ကြီးမှာဆုံးချက်မပြီးတော့နဲ့ဆရာပြောတာနဲ့သိဆက်ပြီးတော့တယ်လို့ကျွန်တော်တို့စစ်တဲ့ယူလိုက်မယ်ဆင်ဆက်နောက်လည်းလုံးလုံးတော့မဟုတ်ဘူးဘူးလည်းသိဆက်ပြီးပြီဆိုရင်လည်းဆိုတော့ဘလောက်ဆိုးရတော့ဘယ်လိုဆိုးရမလဲကြောက်ကြောက်တော့မရှိသေးဘူးအေးဒါကြောင့်တမာရီလွန်တော့ပဲဘယ်သက်သွားကြလဲဟုတ်လားကောပိစ္စကောပိစ္စမနာရီလွန်တော့ကောပိစ္စဆိုတော့ဒီနည်းကတည်းကသွားရတယ်ရှင်းမလို့ကတော့သွားရတယ်ဆိုတော့ဒါကြောင့်တမာရီလွန်တော့ဝရိယကအာမေသာပြီးဒီကလာဒကာရမတို့ဟိုအလုခွင်ကိုမြင်လို့အလုခွင်ဘက်ကဝရိယကတန့်သေးသေးလားမတန့်မသေးတော့ဘူးကဘာကြောင့်ဝရိယဒီကလာကဆော့သွားတာလဲဆိုဟိုသူကမမှောက်တော့လို့ဝရိယကသမားရမမဟုတ်တော့ဝရိယကနောက်ဆုတ်ပါရှင်။ကျန်ကားလား။သမားရမမဝရိယပါ။ဝရိယတန်ကန်တော့သမားရကနောက်ဆုတ်သွားတယ်ကြီးတဲ့။ဒီလိုနှစ်ခုဒီကြပြန်ဘယ်လိုဆက်ကြ။ဟုတ်။ပေါ်ကြီးကြီးပါ။ဘယ်နေရာဝရိယလဲ။အလုပ်ဖြစ်ပျက်ကိုရှိတဲ့နေရာဒီလိုနှစ်ခုကြီးသေးကြီး။ဒီလိုနှစ်ခုကြီးသေးကြီး။ဘာကြ။ဟုတ်။မင်္ဂလာဗရာဏေဒီမှာရောဝိညာဉ်ကသမားကြီးမင်္ဂလာတို့သူတို့နှစ်ခုကတစ်ခုနဲ့တစ်ခုနောက်ဆုံးပါလားမဆုံးဘူးလားသူတို့နှစ်ခုကတစ်ခုနဲ့ဘာကြောင့်လဲရမလို့ဆံရတဲ့လေးလေးကကြာကြတယ်ခန္ဓာကိုယ်ထဲမှာအခုပြောတဲ့လူကြီး
နောက်ပြမဲ့တစ်ခုနောက်ဟုကလည်းရှိရဲ့နောက်ဟုကလည်းရှိနောက်ဟုမရှိတော့လို့ဆိုရင်ဖြစ်တဲ့ကိုတွေ့ကုန်တယ်ဟုတ်ကဲ့နောက်ဟုကလည်းဟိုအကြောကြောကလုံလုံငငဆုံးနဲ့ဖြစ်ပြမတွေ့နိုင်ဘူးသိပါမလားဟုတ်တော့ဘာမှပြောတော့ရှိပါတယ်ဆိုတော့ခင်ဗျားတို့မားသားရောမလာဘူးလားလာတော့ဒီမားသားတော့မှာပေါ်တော်ကိုဟုတ်လားကြော့လေတော်ကိုဖြစ်ဆိုတာခင်ဗျားတို့အခုဒီနည်းနဲ့ပြန်ပါပေါ်တာပါလို့ရောလေဖြစ်ရမယ်ဆိုတော့ပြည့်ရသွားတဲ့ခါကရိယာပြည့်ရသွားကြလို့ရှိရင်ကရိယာကိုဓမ္မကြီးမှမှားပြန်တော့ဟုတ်ပါအဲဒါကလည်းတော့မောင်းနေကြတယ်ဆိုလို့ရှိရင်လည်းတမရီမောင်ဟိုဘက်ပြေးမှာဆိုကျွန်တော်ဝရိယလေးအားတိုက်အားဆိုင်ပေးဝရိယလမ်းနေကြလို့ရှိရင်လည်းဝရိယနောက်ဆဲတမရီမောင်ကြီးမှာဘာမှဟိုဘက်ကခင်ဗျားတို့ခန္ဓာကိုယ်ရင်းကဝိညာဉ်ခန္ဓာဖြစ်ပြတ်ကုန်မြင်မယ်ဘယ်တော့မှမမှန်ဘူးဒါကြောင့်အခုပြောခဲ့တယ်ဝရိယနဲ့တမရီကိုဘာဖြစ်ရဘာသာနဲ့တင်တာမှန်ပါဘူးဘာမှမလို့ရတယ်ဒါကြေတော့အင်္ဂလိပ်လေးရပြီးတော့ပေါ့ဗျာမှန်ပါဘူးဝိရိယဉ္ဇရေတမာဉ္ဇရေဘာတင်ဉ္ဇရေတင်ဉ္ဇရေဟုတ်ပါ့မလားအင်္ဂလိပ်ပြောရကြတာလည်းရတာပါပဲကျင်းရလားတော့ဘာလို့ဘာလို့ဒါကိုအလုပ်လုပ်တဲ့အချိန်မှာဘယ်လိုသမားတို့ဘယ်နဲ့ဆက်ကြရမလဲမှန်ပါဘူးမှန်ပါမယ်အဲ့ဒီတတိဆိုတာကတော့ဖြင့်ခင်ဗျားတို့ခဏခဏပြောခဲ့ပါတယ်အလုံးစုံပါပါလူတွေတော့ရှိတယ်ဟုတ်လားတတိမှာပါလို့ဖြင့်ပြီးပြန်ပြီးဟုတ်လားတတိဒီကားလို့ဆိုလို့ဖြင့်ဆိုတော့ဘယ်တော့မှတော့ဘယ်တော့မှတော်တော်လည်းမရှိဘူးလူတွေတော့ရှိတယ်သူတမျိုးပဲဘယ်ကတော့လဲတော်တော်လည်းမရှိဘူးဒါရောအလုံးရှိတယ်ဒီကတော့အလုံးမရှိဘူးလူမရှိဘူးပါတော့လူသာသာလေရာရှိလမ်းသာရမရှိတဲ့ကောင်မလေးပါတော့အဲဒီလိုနေလို့ရှိရင်တတိကဘယ်နေရာမှာမသာဘူးကျိုးတဲ့နေရာမသာဆန်းတဲ့နေရာမသာဝေဒနာပေါ်တဲ့နေရာမသာဘူးဆိုလို့ရှိရင်လေဘာရမကိုတတိဒီကားလို့တတိမသာတဲ့အခါကျလို့ရှိရင်လေသူကမသာလိုက်ဒီမှာတကယ်လို့ဒါတွေကဒီမှာကျိုးရလွန်လိုက်ကျင်ရဘာမှကိုမဖြစ်တော့ဘူးဆိုက်တယ်ပြောပါတတိမသာလို့ရှိရင်ဒီမှာဒီဟာတွေကိုပဲအလုံးခွန်မှန်လို့ရတယ်။မကောင်းဘူးဆိုတော့ဒီဟာတတိကြီးကားလို့ဆိုရင်ဒဂရမတို့ဘယ်ခါကာလမှာဒဂရမတွေမှာမနည်းစီပါနဲ့ဆိုတာဖြင့်သူပြောရမှန်ပါဘူး။မှန်တယ်လို့လည်းမရှိပါဘူး။ခင်ဗျားလူတွေလို့တော့ရှိတယ်။ဘယ်နည်းကားလဲဒဂရမတို့။လူတွေလို့တော့ရှိတယ်ဆိုတာကောင်းကောင်းသိမှတ်ပါလား။အဲ့တော့ခင်ဗျားတို့ဒီမှာလေဘယ်တော့လမ်းသွားရရှိရပြမှာတခါကျမကျင်းတဲ့ဒုက္ခမပေါ်ဘူးလားတခါကျငင်းတဲ့ကောင်းတဲ့ဒုက္ခရောပေါ်တယ်ပေါ်တယ်ခင်ဗျားတို့ကဒုက္ခလေးဖြစ်ပြဒုက္ခလေးဖြစ်ပြလို့ခင်ဗျားတို့ပေါ်တယ်ကျင်းလာရတဲ့ပုဂ္ဂိုလ်မှလည်းနားမနိုင်မိပါတယ်ကျင်းလာရတဲ့ပုဂ္ဂိုလ်များဒီကနေပြီးရိုးရိုးရအောင်ကြွားကြည့်တစ်ချက်မှမပေါ်ဘူးပေါ်လို့ရပါလားပေါ်လို့ရတယ်တပည့်တော်တွေကဒီလိုဟုတ်တယ်မှန်ပါအဲ့တော့မာရီကပါလို့ရတာ။ဟောရီရရော။မာဗရာကညီမရော။ဘာမှပါရဘူးဆိုတော့သူကတော့အလိုဘက်ကလည်းရှိတယ်ဒကာရမတို့အပေါ်ဘက်ကမရှိဘူး။ရှင်းမလား။ဒါကြောင့်ဒကာတို့အထုတ်တဲ့အချိန်မှာသူတို့လည်းဖြင့်ရှင်းနိုင်တာ။ဟုတ်လား။ဒီလိုလို့တော့အမျိုးရင်းပြအောင်လုပ်ပါ။သူကတော့ဘယ်နဲ့။သူတို့ကတော့ရှင်းနိုင်ဒီကနေ့ဟုတ်ရောအဲဝရိယနဲ့ဓမ္မကြီးကိုဗရာနဲ့ဒီမှာကိုသိနေရတယ်သူတော့ဖြင့်အမေရောင်းပြန်ကျေးစားမဆိုးရဘူးလားကောင်းပြီအမေရောင်းပြန်ကျေးစားဆိုတော့အော်ဒါဖြင့်သူကလည်းဆိုရင်လုံးရှိဘူးလက်ရှိမှာကိုဗရာဆောင်နေပြတဲ့ခါကျတော့ဟာဆင်းတော့တာဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့ဟာလို့ဆိုတော့ဘုရားဘာသာကြီးမှန်ပါဖြင့်သာမပါတဲ့ဟင်းဟာတော့ရှာလို့မရှာဘူးလားဒီပန်းဟန်းကောင်ကလည်းဒီကောင်ဖက်ဖြစ်တယ်ဒီကောင်ပြောလို့ဖြစ်ဘူးမှန်ပါဟင်းလားလုံးဝကဒေတာဝိရဓမ္မတို့ဟင်းမရသာမပါတဲ့ဟင်းဒီကားလို့ဆိုရင်ဖြင့်ဘလောက်ကောင်အောင်ဖြစ်ထားတာကူးန်းဘုရားကပြည့်စုံရဲ့လားပါကြောင့်လို့များအဲဒီမှာတော့ဇာတိပါလို့ပြည့်စုံပြီးနေတယ်တော့သူမပါလို့ဖြစ်ဖြစ်ခင်ဗျားတို့မင်းလေကျန်တဲ့ဖြစ်ပျက်ကိုမြင်လို့ရတာအပြင်ရမှာမဟုတ်ဘူး။တပည့်ကြတယ်။ဒါကတတိယ
ပတိချုပ်ဒါကြောင့်ပတိကတော့ဆိုအလိုပါရှိဘယ်လိုလဲတဏ္ဍာရောကတော့အာဘန္ဒကျန်တတ်တယ်ဟုတ်လားဘန္ဒကျန်တယ်ဆိုရင်ဒီပြောတဲ့သူကြမ်းရှိဒီဘက်ကရောဒီပြောတဲ့သူကြမ်းရှိဒါကဘယ်ပါ့ကျန်ဘာသာမလို့ဆံရပြီတဲ့ဒီကဝေနာသုံးမျိုးခဏတော့ခဏတော့ခြားလိုက်ဟုတ်လားတတိယငေရံပေါ်ရင်းပေါ်ရင်းအတိကမနစ်တဲ့ဆိုဆိုရင်ပြန်တရားဝါလည်းယုံကြည်ဟုတ်လားပညာရမှာမြန်ကြည်ဟုတ်လားတတိယကလည်းစောက်ဟုတ်လားသမာဓိကလည်းဒီဘက်လက်ဆိုလို့ရှိရင်ပြန်တွေ့တော့မှာမတွေ့မရှိဘူးဟုတ်ပါဘူးဘုရားကြီးပြန်လာတယ်ဘုရားဟာရမကတတိယလာရောလာတယ်အတိကျေးနေတာဟုတ်လားလာရောလာတယ်တတိကျေးတော့ဒီဘက်ကသမารိကလည်းဒီပြာတရားကလည်းအဲရုပ်ရဲ့ဧကံကြီးကလည်းမလုံးဘူးလားအဲသင်္ကာရရဲ့ယုံကြည်ချက်မျိုးကြည့်ရတော့သိရမျိုးကြည့်လို့ဘူးလားအဲဒါသိရတာကတရားရမလို့ဟုတ်လားဒီရိယာကလည်းသူတို့ကတန့်ပေးနေကြတယ်တရားတို့ဗုဒ္ဓရှင်ကတော့ဟုတ်လားသမารိကလည်းတော့ပေးနေကြတယ်ဆိုတော့ဒီကရပြပေးနေကြတယ်ဆိုတော့ဘယ်မှတွေ့ကြနေကြအောင်မတွေ့ဘူးလားဒါကြောင့်တရားရမတို့ရုပ်ရှားဒီနာမစုံပဲနဲ့ခန္ဓာရဖြစ်ပြည့်ပြည့်နေတယ်မောင်းနေတာဖြစ်ပြည့်ကိုမောင်းနေဉာဏ်လာလို့လည်းမောင်းနေတာဖြစ်ပြည့်ကိုဒုက္ခသစ္စာလို့သုံးကြရဲ့ချတော့ဉာဏ်လာလို့လည်းမောင်းနေတာဒီနာကအလွန်ရေးရှိတယ်မှန်ပါပါဘယ်ကြလားဘာမှမပြောရဘူးလားမရှင်းသေးဘူးလားပြည့်ပြီတဲ့အော်ဒါဒီကားလို့ဆလုံးရှင်းပြန်ဘယ်ချိန်လုံးချတာဒီသိမှန်ဒီဘယ်ချိန်လုံးချမှာလဲငရုံဆိုတော့ဘယ်ချိန်လဲဘယ်ချိန်ချိန်မတော့ပါနဲ့တဲ့ဒီချိန်ကိုရေးကြည့်ပါဒါကြောင့်ငရုံကတော့ဒီဥစ္စာဒီနာကမစုံဘဲနဲ့ခန္ဓာတို့ဖြစ်ပြည့်ပြည့်နေတယ်မောင်းနေတယ်ဖြစ်ပြည့်ကိုမောင်းနေဉာဏ်လာလို့ငရုံမောင်းနေတယ်ဖြစ်ပြည့်ကိုဒုက္ခသစ္စာတို့ဆုံးပြည့်ချတော့ဉာဏ်လာလို့ငရုံမောင်းနေတယ်ဒီနာကအလွန်ရေးကြည့်ပါဘောကြလားဘာသာကြောင့်တရားကံကလည်းမရှင်းသေးဘူးလားရှင်းပါဘူးရှင်းပြီတဲ့အော်ဒါဒီကားလို့ဆက်လို့ရှိရင်ဖြင့်ဘယ်ချိန်သုံးချပါလဲဒီသိမှန်ဒီဘယ်ချိန်သုံးချမှာလဲမလို့ဆိုတော့ဘယ်ချိန်လဲဘယ်ချိန်ချိန်မတော့ပါနဲ့တဲ့ဒီချိန်လေးရေးကြည့်ပါလေဟုတ်လားမိဂံကူးမဲ့ချိန်ဒီကားလို့ဆိုရင်အလုံးလုံးတဲ့ချိန်ပဲအဲဒီလုံးလုံးတဲ့ချိန်ကဗရာမပညာမျှရမယ်ဝရိယနဲ့သမာဓိသတိကိုဗราณဉာဏ်ဝရိယနဲ့သမာဓိသတိကိုမျိုးစုအောင်ကျေးဇူးအောင်ဆိုဒီမှာကျက်တာဒီနေ့တရားမှာပါမှတ်ထားလိုက်ဗောဓနာဝိသိဉာဏ်ရောဓမ္မတို့သတိကြောရေးကြည့်တယ်ဘာလို့ကမာကျရေးကြည့်တယ်အဲ့တော့အင်းကြီးတဲ့ပုဂ္ဂိုလ်တွေကြောက်တာသူတို့ကဘာမှမလုပ်တော့ဘူးဘာမှပြောလို့မလိုဘူးဘာရေးကြည့်ရလို့ခင်ဗျားတွေမဆိုတော့ပါဘူးဆုံးကြရဲ့လေကအလုတ်ခံမဝန်းလာတဲ့ခါကြတာမှာသူကမှဘလို့ရေးကြည့်လာပါတော့ရတယ်မဟုတ်ဘူးအဲ့တော့ဒါရင်နားမလဲပဲနဲ့ယဉ်ကြည့်မှန်းကြည့်ဆိုလို့ရှိရင်ချင်းချိန်မှကြာသွားမှာဘုရားကမမုံစမ်းတက်ဖြစ်မှာပဲသိလို့လားဘယ်လိုလဲဆိုရင်စမ်းလို့ကြည့်ရတယ်ကောင်နာကြီးစမ်းမှမကြည့်တတ်တော့ဘူးဒီလိုမျိုးလေဘုရားဘာကြောင့်လဲဆိုတော့ဒီငါရင်နားမလဲဘာလို့ဒီငါရင်ဆရာသမားကသူ့ကိုသင်ထားရမယ်။အင်္ဂါမရှိရင်လည်းသင်ထားရမယ်။ဘာကြောင့်လဲ။ဘယ်ချိန်မှသင်ထား။အမရှိရင်လည်းသင်ထားရမယ်။အင်္ဂါအကြောင်းကြီးပဲဆိုတော့ဒီဘဝမှာလည်းအိမ်ကြလို့ရှိရင်ကိုယ့်အရင်းနဲ့ကိုမှတ်ထားကြ။ဒီမှာပါပြရမယ်။မကောင်းကြီးနဲ့တော့လမ်းထဲအပြည့်ကြည့်ပြီ။ဝိရိယနဲ့သမာဓိရော။ဝိရိယကငါဥဒ္ဒစ္စပဲ။သမားကြီးကလည်းသင်္ကြန်နေတဲ့ဘောဓိစာပဲသူကကြီးအကုန်ပြပြီနော်ဘာလို့လဲတတိကဖြင့်ငြင်းပြရမယ်ဆိုတာမှတ်ထားလိုက်တော့ဒီမားကြီးဒီဓရမတော်အလုတ်ကပြပြကြတယ်အမိစ္ဆာလက္ခဏာဒုက္ခလက္ခဏာအနတ်လက္ခဏာဆိုဒီမားကြီးဒီပြောတဲ့အင်္ဂါတွေကိုညီမျှအောင်လည်းမလုပ်ဖဲနဲ့ပုဂ္ဂိုလ်ဖြင့်ဘောဓကာလမှာပရမဖြစ်တဲ့နိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတွေကိုမတွေ့နိုင်တော့ဘူးလို့ဆုံးပြေချာပြောနေတာဟုတ်လားမတွေ့ပါဘူး။ဒါဆိုရင်ဒီမကြီးရသည်ဘာပြောပါလဲမတော်တော့မိုးတဲ့ခါကြလို့ရှင်ရှင်အလုတ်ကိုအောင်မြင်မှုကိုဟုတ်လားအလုတ်အောင်မြင်မှုကိုခင်ဗျားတို့ဒီလိုအင်္ဂါမြင်မှအောင်မြင်လို့ငယ်လို့သ
ုံးရစပြီးနေတယ်။ဆန္ဒရလား။အဲဝါဒနေရေးကြည့်တာပေါ့။ဟမ်ကြည့်ပါလေ။ကြည့်ပါလေ။ဒါကဓမ္မတို့။ဘာလို့။အဲ့ဒါကြီးဆန္ဒတို့ခြေဘွားမိုးပေါက်တဲ့မောင်တော်လာဆိုတဲ့ဆန္ဒတို့ဝိတုသက်ကြီးဇာတကတွေဆရာကလည်းမလဲလို့ဟောလို့ကြားဘူးလေ။ဟမ်။ဘာမှအရုပ်ကားဆိုတာကဒီဘက်ကမှုပောက်တယ်ဆိုတော့တကယ်လို့မျိုးလုံးဖြစ်လို့မဟုတ်ဆိုတာပြောကြလို့သေးလားအမှန်တရားကြီးကြီးကမောဇာကြီးကတော့မဆိုင်ဘူးလားဆိုင်တယ်နေတဲ့ပုဂ္ဂိုလ်မှာဘာပြောနေကြလဲဆိုတော့သူတန်ခိုးရတဲ့ပြိတ္တာကဘာနာဘောင်လိုက်တဖြစ်ပါတယ်ဘာနာဘောင်ပြိတ္တာကတရားထုတ်တယ်တဲ့တရားထုတ်တဲ့အခါကျတော့ဒါတွေကဒီတော့ဘာဖြစ်နေတယ်ဆိုတော့ချင်းဝမ်ဝရိယနဲ့တမာရီမှာဝရိယကောင်းတယ်တမာရီကပါပဲဝရိယနဲ့တမာရီကသူ့ပါလဲနဲ့ဝရိယလောင်းနေတော့တမာရီကဒီဒီဟိုအောင်ရှိရစီပို့နိုင်ရတာဒါပေမဲ့တခါတည်းမှာဒရာရဲလောင်းနေတော့ပညာရဲကနေဖြစ်နေဆိုတော့အဓိကတော့ရှိတယ်ရှိပါရဲ့ချုပ်ရင်ချိန်တော့ဒီငါတို့ကကြီးရတာမကြီးရမ်းတော့သူသာမာဘောင်ဝင်ပြီးကြားထုတ်တော့အော်မမငါလည်းတော့ကြိုးစားတဲ့ပုဂ္ဂိုလ်ပဲသင်္ကြန်နဲ့သွားအထုတ်တယ်ခြေဘွားတွေကအမွေးတွေပေါက်ပြီးကြလာနေတော့အမနာသားတွေကညှို့နေတဲ့ပုဂ္ဂိုလ်သူကြောက်ဖြစ်တော့သူနဲ့တောက်ပြီးကြလာသင်္ကြန်သွားအထုတ်ဒီတန်းကားလို့ခြေဘွားတွေကသူ့ထက်ထွက်ကုန်ပေါ့ဗျအသားမှုတဲ့ပုဂ္ဂိုလ်ကိုဒါနဲ့ဘယ်မှာလူနဲ့သွားပြီးသင်္ကြန်သွားပြီးကြလာတယ်အထုတ်တယ်ဘာမှမပေါ်တာဆက်နေစစ်တောင်းရမှာပုဂ္ဂိုလ်ပဲဥစ္စာကြီးကဒီဘက်စစ်တောင်းရမယ်ဘာရမလို့ဘာဖြစ်နေလို့သူဒီကမပေါ်လာတော့ဆိုတော့ဝရိယလမ်းတော့ဝရိယလမ်းတော့ပေါ်ကြည့်တယ်ဘုရားကြီးဝရိယလမ်းကဥစ္စာတော့မပြေဘူးလားဒါလေဒရာလမ်းကလည်းပညာရတယ်မဖြစ်ဘူးတပည့်ကြလားအဲဝရိယလမ်းကလည်းကနာကြီးဆိုတာပေါ့ဗျာတပည့်ကြလားအဲ့ဒီလည်းသိရတယ်သူဒီကာလနေတော့ဘာလို့လဲသူကမသိဘူးငါအားလို့ထုတ်ဗရာဒီရကငါတာနာတော်ဝင်လာတယ်အဲ့ဒီကြီးတဲ့ပုဂ္ဂိုလ်တစ်ခုတော့ရတခါတော့မမမိတ်ကရှင်ဝန္ဒရိတ်တွေအကုန်ဆုံးပြီးတွေ့လာတယ်ဆိုတော့ဗရာတော့မိုးလို့လို့သေးလားအခုကြောင်းပါပြီဇေရံကြောင့်မျက်စက်ပြောင်းဗရမကြီးစီမမနေတော့နဲ့ဟိုတုတ်တန်တစ်ခုမှသွားပြီးဒီကာလအားထုတ်လိုက်ကြရှင်ဘောနဲ့လမ်းဆောက်ပြီးသွားလိုက်ကြရှင်ဘောပြေးထွက်လို့မဆောင်နိုင်တော့မဆောင်နိုင်ဘူးလို့ဆောက်ပြီးဒီကလာငါဒီပြားမင်းတော့မှမယ်ဆိုတော့ဝရိယကလည်းမလုံဘူးလို့ပြောတာ။ဒါကြောင့်သူ့ဘာလုံးနေတယ်ဆိုတော့သိကြ။ဝရိယကလည်းဘယ်လိုလဲ။ဘယ်လိုလဲ။ဝရိယလည်းနေဆိုတော့ဘယ်ကရာလုံးကလည်းသူ့ပညာရချုပ်သွားပြီ။ဟုတ်ကြလား။ဝရိယလည်းတော့ဓမ္မကြီးရချုပ်သွားပြီဆိုတော့ဗရာဏံကလည်းတရားဗရာဏံကလည်းအကြည့်ကြီးလဲဒီကြောင့်လည်းပြောတော့ဝိရိယဏံကလည်းဥဒ္ဒစ္စကလည်းသွားနေတော့အဲဒီဒွါရမတို့သူကိစ္စပြီးရမြင်သေးရတာအင်္ဂရ၅ပါးရှိတဲ့နတ်က၃ပါးနဲ့အလုံးလုံးဖြစ်ပါ၅ပါးမြင့်မှဖြစ်ရမှာလို့ကိုယ်၅ပါးမြင့်မှဖြစ်ရမှာလို့၃ပါးနဲ့အလုံးလုံးနေတယ်ဆိုတော့မဆက်လာရမတော်ကလေးရင်းကြီးမှတောင်းတာသုံးရင်းနဲ့ကွာနေနဲ့ဒီမတော်ကရောက်ကြပြီ။မကြဘူးလည်းကြ။ကြပါလေဆိုတော့ဓမ္မတို့သိကြလား။သိကြပါလား။ဒါပြန်ကြဓမ္မတို့နာဘင်းနာဘင်းနဲ့ကွာနေလို့ကိုငါးယူမပြည့်စုံလို့ရှင်းဖြင့်ဒီပုဂ္ဂိုလ်ဒီကားလို့ဆိုရင်ပြခီးပောက်ပါ။ဟုတ်ပါဘူး။အဲဒါကြီးရှင်းတ်လား။ဒါနဲ့ဘုရားကပြောလာမှာတရားပြလို့ကောင်းလို့ကာနာပါဝင်လာ။ဝိရဏနာမရှိဘူး။မိဘအာဘောကုံနဲ့မိဘရောက်ဖို့ရအလုပ်ပါဖြင့်ငါနဲ့တယောက်ပါဝင်တဲ့အာထုတ်ကျက်မှာ။ဝိရဏနာအာထုတ်နေဗျာ။ဘရဏ။အာဘော။ဘရဏလည်းအနာယုံကြည်နေလား။ဝိရဏနာတော့ကြိုးစားနေတာ။ငါမှအာဘောကုံခမ်းတဲ့မိဘဆိုတဲ့ဥပါဒဏ်တွေလည်းမချုပ်ဖက်နဲ့မိဘမမြင်ဘူး။သိကျက်။မိဘမြင်တော့ငါတို့ကထေးသားတဲ့ဘာမှဘူးရန်ဖြူဘူးတဲ့။သာသာသာနေရခင်ကအိမ်မှာရှိနေလို့စိတ်နှမြတယ်ဘယ်ကြီးလူသက်တာအေးတယ်မရဘူးအတော်တရားကုန်နေနေပါလူမရဘူးလူသက်ပါတော့မယ်သူစိတ်တဲ့ဒါတော့ဖောက်ပြန်ဘာရံဓမ္မတို့
်။ဩပါရမီရလို့ပြန်ထွက်လာတယ်လို့ခင်ဗျားတို့ဆိုမလားအဲ့ဒါမညီညွတ်လို့ဆိုမလား။အဲ့ဒါပတ်ထားလိုက်။ခင်ဗျားတို့အားထုတ်တဲ့အခါကြားလို့ရှိရင်ဘာမှမမြင်လို့ဆိုမညီညွတ်ပြောလို့မှပါဝင်ကြမချနဲ့။ဒီလိုလားဒါနဲ့မှတ်ကြမယ်မင်းငယ်ကလေးမှတ်ပါတခုတည်းကတော့ခင်ဗျားတို့ခင်ဗျားတို့ဆရာကြီးကဟောတော့ပဲဆရာကမှဆက်တင်းနာတင်းတော့ရဒီလိုသွားလို့ဆိုလို့ရှိရင်ဘယ်နဲ့ဒါလည်းညီညွတ်ပြီးမှမရရင်ပါရမီပါဒါလည်းမင်းငယ်ကလေးမရတဲ့ဥစ္စာကြတော့ဥပါရမဘယ်နဲ့ဆင်းတော့ဘာမှမဆက်တော့ဘူးညီညွတ်မလုပ်တတ်သေးလို့ဒီလိုတော့ပဲဖြစ်ထွက်ရမယ်ဘာသာဝါရမလဲ။အဲဒါဖြင့်ဘာလို့ဘူးအားလိုက်ထုတ်ကြရင်ဘာလဲဝါရမလဲ။ကိုင်ကိုရမှာပေါ့ဗျာ။အဲ့ဒီလိုအားထုတ်တဲ့ခါကျလို့ရှိရင်တပည့်ရဲ့ဖြင့်ဗျာဖြစ်ပျက်လေမမြင်လို့ရဘူးဆိုလို့ရှိရင်ဒီတစ်ခုဝမ်းနေတယ်ငါကတွေးကြ။ကျမလား။မြင်လာပြီဆိုလို့ရှိရင်ဟောဒီငါတွေညီလို့ပဲတော့မှ။ဟုတ်လား။မြင်လာလို့ရှိရင်ဝင်ငါညီတော့ဒီနေ့ဒီလိုညီတာမှတ်တယ်လို့ရှိရင်လည်းဒီလိုညီအောင်အထဟုတ်ကဲ့မဟုတ်ရင်ဒီလိုမျိုးအားထုတ်ရလို့ဆိုမဟုတ်ရင်ဒီလိုအမြင်တွေကသိရဒီလိုဖြစ်ဖြစ်ကအဖြစ်ကြီးလို့နေတယ်မဟုတ်ရင်ဖြစ်ဖြစ်ကဒီလိုဆိုဆိုနေမှာဆိုတော့အော်ဟုတ်ပြီဒီနေ့ကဆိုင်နဲ့ချိုးနဲ့နေရချိုးစိတ်ကူးကတော်တော်များကြရတယ်ဆိုတော့သူတို့ညီညွတ်လို့တာမှတ်ပြီတော့ဟုတ်လားကျမကဒါကြောင့်သူတို့ညီညွတ်တဲ့ဒီနေ့မှာဖြစ်ဖြစ်ကမြင်လာမှာပဲမဟုတ်ရင်ဖြစ်ဖြစ်မြင်လာမှာလေဘာသာရေးရည်ရွယ်တဲ့ဒုက္ခသစ္စာဆိုဆုံးမရဘူးလား။ဆုံးမဖြစ်တဲ့ဆုံးမရှိရင်ဘယ်မှမပြောင်းပြတဲ့မိဘရမှာပဲ။မရပါနဲ့ဆိုတော့တားလို့ရှိလို့ရပါမယ်။မရပါဘူးတဲ့ကပေါ်ကြတော့။ဒါကတားရမီကမချပါနဲ့ဆောသေးတယ်လို့မှတ်လိုက်။တန်ညွတ်မှုမညွတ်မှုကိုကိုယ်ပိုင်စဉ်းစား။ဟုတ်လား။အဲ့တော့မညွတ်လို့ပါကြောင့်ဆက်ချက်တင်ကြမယ်။အေးကရာနဲ့ပညာကရာရိယနဲ့သမာဓိကရာမင်းရဲ့ဘယ်လိုပါဥက္ကမလားညီမကတည်းကကြတာတွေ့ရမှာပဲဖြစ်ဖြစ်တွေ့ရမှာပဲဖြစ်ဖြစ်မောင်းနေညာလာရမှာပဲဖြစ်ဖြစ်ဆုံးမြင်တဲ့မလို့ကျင်းတဲ့မောင်းညာကလာရမှာမောင်းညာဆိုတော့ရှားလာတော့သူတို့မင်းသူတို့မဲ့တည်းပဲတပည့်ကြလားဒီကမင်းရဲ့ဘာနေတာရောက်ပြီလားတရိယာမကံပါဘူးလားဉာဏ်မကံပါဘူးလားသမာဓိမကံပါဘူးလားသမာဓိမကံပါတော့ဒီသမာဓိနဲ့ပတ်သက်တာတွေကဘုံလိုက်မလာဘူးလားဉာဏ်ကပါပါတော့ဒီဉာဏ်နဲ့ပတ်သက်တဲ့သမာဓိကပါပါဘူးလားသူသူပါပဲတဲ့ဘယ်လိုပဲဖြစ်ရဒီကကြီးပါပဲဒကာရမလို့နော်ပါရဲ့ဆိုမနောက်ဆုံးနေတယ်ပါမနောက်ကြစီပဲနေတယ်ဘုရားဟုတ်ပါတယ်ဗျာဘုရားသူသူပါဘူးအာမေငါမူးပြောင်းနေကွာမင်းမကြောက်နဲ့အမူးလုံးနေကြဗျာဘယ်မှာလဲဘာလို့နေလဲသူကွာကငါဘုရားပြောရမယ်တဲ့မင်းဒီကွာကွာလေစောင်းကြည့်ရမယ်စောင်းနေကြရင်မင်းဒီခတ်ပြီးရလားမေးတာလေဟာဒီကွာကဘုရားလေဒီကွာကဘုရားမစောင်းကြည့်ရမယ်ဘယ်လိုခါလဲဆိုတော့မင်းပြီးမှာပေါ့ကွာသိကြလားမနော်ဘယ်လိုလဲအဲအံတရာပြည့်စုံစုံကြရပြုတ်ပြတ်တယ်။တဏ္ဍာနဲ့ပြုတ်ပြတ်တယ်ဆိုတော့ရိယာကမ။ဝိမေရတဏ္ဍာနဲ့ပြုတ်ပြတ်တယ်ဆိုတော့ဗာလဲ။ရိယာကမ်ကပညာကနောက်ဆုံးပါ။နောက်ဆုံး။ဘယ်ကြောင်လား။ဒါကရိယာကိုဆွဲလိုက်ကြတာလည်းသင်္ခါနေတော့ကဘယ်မှာလဲ။ကောပုဇ္ဇာကတော့။ဒါကလည်းဆောင်းကိုဆောင်းကြည့်လို့မှာပြတ်လိုက်တယ်ပြိဆွဲတယ်ဆိုတော့အပန်းမောင်းနေတယ်အပန်းမခွက်ပြာမှုအဲ့ဒီကြောင့်ပါလေ။လုံးဝကသိကျော်ရတာလည်းမဟုတ်တော့အတန်မပြောဘူးသိကျော်ရတယ်အတန်တော့ကောင်းပါရဲ့ဟုတ်လားကြောက်မှုကကြောက်နေတယ်မဆိုးတော့ဘူးလားအတန်ကတော့ကောင်းတယ်ကောင်းပါရဲ့တဲ့ကောင်းတယ်ကောင်းတယ်ဆိုစူးစူးကြည့်တော့အောင်ရောဟုတ်လားစူးစူးအေးဦးရလာကောင်းလားမလာတော့အဲ့ဒါကကံတိုင်းနဲ့ပြင်းလို့တော်တော်ရရပါလားဘာရမယ်တော့ဘယ်ကလည်းတဲ့ကျမ်းမောရိယကျမ်းမောလေမြန်မာကျမ်းမောလေပြန်ရတော့တော့ကြည့်ကြတော့ဘာမလို့ဘာရမပြောဘူးဘောကြလားဘာကျမ်းမောလေဘာဥစ္စာရှိနေလို့ဟုတ်ပါဘူးဟုတ်ပါမြန်မာကျမ်းမောလေဒါကွန်းဒီကပြောင်းလို့ဟုတ်ပါတောင်းလို့တခါတော့ဘန်းလို့ကိုတခါပြီးသေးတယ်တောင်းချိုးရင်းတော့ပြန်လည်းမပြောရအောင်အတန်လည်းမပြောရအောင်အလေးလိုက်ပါဘုရား။ဒါကလည်းတကယ်ကဗရာနဲ့ပညာကပါခေါ်လိုက်တယ်။
ာမဏေရည်ရည်ကောင်းတဲ့ကောင်းလို့သာကြောက်ရင်းနေလားဝိညာဉ်ကမာရီကဘယ်မှာဟောပြန်လဲကောင်းလို့သာကြောက်ဆိုတော့ဒီကောင်းမှန်နေကြတယ်ဝိညာဉ်လာတာပဲရင်းနေလားဝေဒနာကဘယ်လိုကောင်းလဲဒီမှာကဒါနဲ့ရှင်မဝိညာဉ်ကမာရီမြင်ရမယ်တဲ့ဆိုတော့တခုခုမလွန်ခင်ရတော့ဗျာဘာကြရလားတခုခုလွန်လို့ရှိရင်ဒီအကုန်ပေါက်ပါလားလွန်လားအဲ့တော့မှဘုရားရှင်ကိုရမေကြီးကတောင်းပမာနဲ့ကြရတယ်တဲ့ကြာပြီးတော့မဟာရီတောင်းပမာနဲ့ကြရတော့ဘွာတဲ့မနာလို့ပါတဲ့တောင်းတောင်းကြမ်းနားလို့ဟုတ်လားနားလို့ကြရတယ်အေးတောင်းကြမ်းနားလို့ရှင်အင်္ဂလိပ်ကိုတွန်းလိုက်ဒါနာတော့ဟောတာဒီပါကြီးကဘာလို့ဟောရတာရုံးမိဘာမှမဟုတ်ဘူးဘာမှဟောတာပဲတဲ့ဟောဗရာနဲ့ပြင်ရမင်းညနေအောင်လုပ်တော့ဘာမှမလုပ်ဘူးနဲ့ဗရာလည်းမပြင်ရဆက်နေတယ်ပြင်ရတယ်ဗရာဆက်ပြီးတိုက်ကြည့်တယ်ဗရာလည်းမရဘူးလားဘယ်ဗရာလည်းဗရာလည်းတော့ပြင်ရဆက်တော့ဘယ်တဲ့မကြည့်နေတော့နဲ့ကြည့်ယူလိမ့်ဘယ်ကြပြင်ရလည်းတော့ဗရာဆက်ဘာဆက်ပါလဲအဲ့ဒီကဘယ်တော့သွားပြန်တော့ဘယ်တော့ဝိရဏံနဲ့ဘယ်တော့သွားပြန်အဲ့ဒီကတော့သွားပြန်တယ်တဏှာကြီးတဏှာကြီးချုပ်သွားပြီဆိုတာဘယ်တော့ကြဝိရဏံကချုပ်သွားပြီတဏှာကြီးဆိုဘယ်တော့ပြေးသွားတယ်အဲ့ဒီကတော့ပြေးမှာကတကယ်တဏှာကြီးလွန်ပြန်တယ်ဝိရဏံကချုပ်သွားပြန်တယ်တဲ့အဲ့ဒီကဘာဖြစ်မှာလဲဒီလိုမျိုးကနေဘောဓိကဆိုတော့ပြင်းပြီးမလာဘူးလားအင်းဒါဖြင့်ဘောဓမတို့ဤသေးဖြစ်တဲ့ကိုယနေ့ကြည့်ရတယ်တဲ့အာဟုတ်စံပါဖြင့်အတော်ကြီးကြီးမလာဘူးလားဒီအင်္ဂါမျိုးလို့ဖြင့်ရမရဘူးဘုရားကမျှအောင်လုပ်နေမှာဘောဓမတို့မရမရှိဘူးဆိုတာကိုဘောလာဘုရားရှင်ကိုရမေကြီးကိုလာဟောတာပဲမှန်ပါဘူးဘောလာဘုရားရှင်ကိုရမေကြီးလာဟောတော့ဘာသာဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့အဲဘုရားပြောကြတာကဖြင့်ဒကာနဲ့ပြင်ရင်မြင်ရအောင်လို့ပြောတာပဲဝရိယမဓမ္မကြီးကိုမြင်ရအောင်လို့ပြောတာပဲတတိဆိုတာမျိုးကတော့ဖြင့်ဘယ်မြင်ရမလဲဆိုသူကတော့ဖားရမယ်လို့မသိတော့ပြောပန်ထားလို့မရဘူးအမြဲတမ်းရှိရမယ်လို့ပဲဆိုပြီးကလာကျူးစားဒကာဓမ္မတို့ကြည့်ရတဲ့အခါကျလို့ရှိရင်ပြန်ပြီးတိုင်းကြလို့ကြိုးစားရတာလည်းရပြီ။ဘာလို့ကြိုးစားရတဲ့အခါကျလို့ရှိရင်ဆိုရင်ဘုရားကပြောခဲ့တဲ့ဒီဝေမာရှိတဲ့ပုဂ္ဂိုလ်ပဲ။ဘောဓမတွေသင်္ခါရမျိုးရောဝေမာရှိပြည့်မြင်မှာ။ဘုရားကလည်းဘာလို့ကြာပါလဲ။ဘာလို့ကြီးလဲ။တတိယကလည်းဘယ်လိုကြီးနော်။တတိယလေရာကမျိုးစိတ်မြင်လာတယ်ဒီလိုဖြစ်နေနေတဲ့စိတ္တကအာမရှိတဲ့ကိုကြည့်တယ်ဖြစ်တဲ့စိတ္တဘက်ကိုဝေဒနာရှိတဲ့ကိုကြည့်လိုက်ပါလေဘယ်လိုလဲဝေဒနာရှိတဲ့ကိုကြည့်ရတာကြောက်ရသူကြီးဗရာဏဇဉ်ကလည်းညဝရိယနဲ့ဓမ္မာရိယနဲ့ညီညွတ်နေတော့ဝရိယနဲ့ဓမ္မာရိယနဲ့ညီညွတ်နေတော့အိတ်ကျဲတဲ့စိတ်ပြင်းတဲ့စိတ်ကြံ့တဲ့စိတ်လာလို့ဘာမှလာတော့ဘူးနော်တကယ်ဗရာရဲ့ကြည့်ကြည့်လို့နဲ့ပြင်မာရဲ့မမကံပါဟုတ်လားဝိရိယကလည်းဝိရိယကြီးဖြစ်ဘူးအလောက်သားကပန်းပါလို့သမာဓိကလည်းဒီကောင်မလုံဘူးသိရမယ်တော့သိတာမလုံဘူးရည်ကြီးဟုတ်ပါအင်းလည်းမကံတော့ကျိုးရမလို့အဲ့စနာလည်းမလာဘူးဒါလည်းမလာဘူးသူ့ကောင်းတာလည်းလားဘယ်ကြီးလားဘာလာရမလဲသူ့ကောင်းတာပဲခွန်ကြီးတို့ကဓမ္မကြီးလာမယ်အဲ့ဒါသူ့ကောင်းလို့ရှင်းတယ်ဒီငါကြီးလို့မှတ်ဒီလိုရှိရတာမဟာမဘူးသိကြလားမသိဘူးမင်းတို့ရရကြမယ်ဘယ်ကြရလားအမှားမငယ်ဘူးဩဒရာလုံးမသိမစင်နိုင်လားဒါမျိုးရှင်းရတယ်လည်းဝမ်းပါတယ်ဆိုလို့ရှိရင်အာရမရုံတော်ကံပြီးမစင်နိုင်လားဒါကြတဲ့ဘုရားကတော့ဒီမှာရှိတဲ့လမ်းတွေကတော့ခါကြလို့ရှိရင်လည်းမရှိကံရတာသိကြလည်းပါဒီလိုရတာမကြည့်ရအောင်ဒီကြတဲ့နေရာမကြောက်ကြတော့ဒီလိုရင်းမြင့်တဲ့တဲ့ကအမှန်ရှိကောင်းနေနေတယ်။ဘယ်မလားဒီလိုမြင့်တဲ့ဒီမျိုးဘာလို့ဆိုရရှိကောင်းနေလဲဒီလိုရတာဆိုရင်အဲရှိကောင်းနေလို့ဆိုတော့မြင့်တော့ပါ။ဘာလို့ဆိုလဲဗျာဘယ်မှာနေနေလဲဆိုရရင်
ဒီလိုချက်ကနေဆိုရင်ဆိုဒီကချက်ကနေပြတ်သွားလို့ဆိုချက်ကနေဒီကဘယ်နဲ့ဟာရဲဆိုတော့ဘယ်နာဥပါပါလားဒီကချက်ကနေချိန်ပေါ်ရမှုဆိုတော့ဒီကနောက်ကဖတ်ပေါ်လာတယ်ဒါကြောင့်ဒီကအပြည့်နဲ့ဒီကအင်္ဂလိပ်ဆက်နေတာကမပြတ်တော့ပြတ်သေးရလားဒီကအပြည့်ဒီကအင်္ဂလိပ်ကနောက်ကပြန်ပြန်ဆက်တယ်ဒီကကျောအင်္ဂလိပ်ရှိတဲ့ချက်ကပြန်ပြန်ဆက်ဘူးလားအဲ့လိုဆက်နေတော့ဒီအင်္ဂလိပ်လဲဆိုမလဲဆိုသူဘာမှမထူးဘူးဘယ်ကြတာလားဒါကြောင့်ဒီကရှိစရာပြည့်မယ်ဒီကအင်္ဂလိပ်မနေတာဘာဖြစ်ရလဲဆက်နေလို့ရှိရင်ဆိုသူကရှိသူကဘယ်ကြတာလားသူကရှိပြောပါလားဆင်းလိုက်တာသူကထူးတယ်လေကြားတော့ဘာမှပြန်လာပြန်လာတော့သူ့ရဲ့ကျောင်းကျောင်းကဘာအောင်ပါဦးဆိုပြည်ကမကူတော့ပါနိုင်တယ်ကွာကျောင်းကပါနိုင်တယ်ကွာဒုက္ခဝေမကုသေတဏှာလာမှာဒုက္ခဝေမကုသေဒေဝလာမှာဒုက္ခဝေမကုသေမောဟလာမှာဘုရားကလာမှာဒုက္ခဝေမကုသေဒုက္ခဝေမကုသေဒေဝကဒုက္ခဝေမကုသေဒေဝလာဒါလာရဒါလာရဟုတ်လားမငြင်းဘူးလားငြင်းရမလားဘုရားသူကမငြင်းမငြင်းတော့မဆင်းပါဘူးသူကဒီလိုမျိုးသူ့ခေါင်းတွေရတယ်ချင်းကုန်းနေတော့ဟိုကတိကျနေတော့ကာကွယ်မှာပြည့်စုံတယ်မှာလာငါရဲ့သူကဘယ်လိုမှမဆက်နိုင်ဘူးဟာသူကဒီလိုမျိုးကပြောင်းတာဘုရားဒီလိုမျိုးကပြောင်းလို့ကြားရတာပေါ့ဝင်ပြီလားတော့လည်းကြားရတာလေသူကမဆက်ကိုယ်ရဲ့အရှင်မလားငါကောက်ဆောင်တယ်သူကကောက်ဆောင်တယ်လို့ပြောနေတာအပြောနဲ့ရှင်ကုန်နေတယ်ဟောပြေလို့ရမြောက်ရန်ထုတ်တော့ဘူးတဘောကြလားဘာလဲဘာရမလို့ဒီအလုတ်ကျန်ကိုရှင်ယနေ့ပြောတာဟာတုံးတော့ဝတ်ကြည့်သွားရတယ်သိကြတာတမျိုးဟုတ်လားသိကျင်တာလည်းဒါမှမငြမကလည်းကြည့်တော့ကြောင်းဆုံးတခုမှမမလုံးဝမယုံကြားသေးမှဆိုလို့ရှိရင်ဘုန်းကြီးပြောပါမယ်တရားလွန်တော့ပါတယ်ပညာဆောင်သွားမယ်တဲ့ပညာဆောင်သွားတော့ဆိုတော့ပညာမှပညာကြီးလို့သာကြားမှာမတားတော့ဘူးရောဝေမပြီးတော့သင်္ခါလာလိုက်တယ်ပညာကြီးလို့သာကြားမှာလို့ပညာတော်ကြီးလို့သာဖြစ်တယ်ဟောတရားလွန်လို့တော့ပညာရဲ့ကြီးသာမနစ်တော့ဘူးဘောရရေနာဘုရားတမာဥစ္စာရံဘောဇာတိကရမောသွားဘောရဘောရပြောဆောင်းမသွားဘူးလားဟောလားဘာသာဆောင်းတယ်ဘယ်လာလဲဘောရအဲဘောရကပြောလိုက်တာဟုတ်တယ်ငရိယကလမ်းနေတယ်တဲ့ပုဂ္ဂိုလ်ကတော့ရှင်းမလို့တော့သောတုဇ္ဇာကငရိယလမ်းနေဥစ္စာကမပြောဘူးလားဥစ္စာကပြောနေစိတ်ကပြောင်းနေဒီစကားကနေတော့ဒီကဝေဒနာနဲ့ခန္ဓာကိုယ်ထဲမှာဖြစ်ပါတယ်။ဟုတ်လား။ဒုက္ခဝေဒနာနဲ့ဖြစ်ပါတယ်။ဒေသကဆိုတော့ကျင်းကြီးဆိုတော့ဒေသကမလာဘူးလား။အဲဒုက္ခဝေဒနာကိုဆိုဒေသ။ဒါကမှမရဘူး။ဒေသကဘောက်။မဟုတ်လား။ဒီလိုမရဘူးလေ။ဘာဝင်ခောက်လဲ။ဒေသကဝင်ခောက်လို့ကြီးလား။ကွာဇေရဝရမရေပရိစ္ဆေမျိုးကပြတ်သေးလားဆက်လာကြလားဘယ်တော့ကျင်းဒုက္ခကမျိုးဘယ်တော့မှဘယ်တော့မှကောင်းဘူးတော့ကပရိစ္ဆေဒုက္ခကြောင့်လည်းဇေရုရမလနာဝိဇ္ဇာပြည့်စွာကုန်ကြဟုတ်မလဲဘူးလားတပရိစ္ဆေကဖြစ်နေတယ်ဘာပရိစ္ဆေကမမြတ်ရတာနဲ့အဲအရင်းမူကတော့လေတခေါင်းကြီးကနေလေဆူလို့ပဲကွာဝင်းကြလားဒီကွာလည်းလက်ကဥပ္ပဒါနေတာပဲ။ဘယ်လိုလဲ။အဲ့ဒီလည်းလက်ဥပ္ပဒါနေတာပဲ။လောကနဲ့လက်ဥပ္ပဒါနဲ့ဆိုတော့လေဒီပြည့်တဲ့တရားအင်္ဂါပေါ်လာလို့ရှင်မကြည့်ပါဘူး။ကြည့်လို့လား။ဒါတော့ကြည့်ပါ။ဘယ်လိုလဲကောင်းတော့ဒေါ်လာကံထိုးတာပေါ်လာရ။ဟမ်။ဘယ်လိုလဲကြည့်လား။ဘာလို့သမာဓိရလောင်းသွားတော့ပြီ။ဒါကလည်းကြော့။သမားကြီးကတော့ပြောတဲ့စာကြက်တော့ဥပ္ပယူတဲ့နေရာကသမားကြီးကတော့ဘယ်လိုလဲ။ဆင်းရဲနေတဲ့ဆိုတော့ဟေးဆင်းရဲနေတဲ့ဆိုတော့သမားတို့ဆင်းရဲနေတဲ့မြင်ကြားတဲ့နေရာဆိုတော့တောင်းနေ။ဆင်းရဲနေတဲ့ကံကြတော့မောရတော့မကောင်းဘူးလား။ဒါတော့ဒီမဟာဝင်ခွင့်ကိုဘယ်လိုပေးလိုက်ပါကြရင်ဆိုတော့ရုံးကြည့်။ဒီလိုလည်းမမြင်ရတဲ့ဒီကဝင်တာပါ။မှန်ပါဘူး။ဘယ်လိုမြင်ကြလား။ဒီလိုလည်းမြင်ရတယ်လို့။ဟုတ်ပါဘူး။ဘယ်လို
လာတယ်မမရောမမရောမမရောလည်းရောမမရောသမားကြီးကလမ်းပြောတယ်သမားကြီးကတော့ကျွန်တော်မျိုးကတော့မရောဘူးလားဆက်ပြောရတော့ကောအဲ့ဒါတော့ဝိဇ္ဇာကဝင်နေရတာပေါ့မရောဘူးလားအဲ့တော့ဝိဇ္ဇာကတော့နာကြီးမဝင်နိုင်လို့ခေါ်အောင်လို့ပြန်ခေါ်တော့ဝိဉ္ဇဉ်ကိုလာတော့မှာပဲမလာဘူးလားလာပါဘူးသူတို့မြတ်တာဒီကပြိဿကောင်ကတုံးပြီးဆက်လာတယ်မမဆိုးလာပြီလားဆိုးလို့ဆိုတာဒီမျိုးတရားဟာဆဲအမတန်မိတဲ့တရားလို့ဥပဒေမှတ်ရမယ်အမတန်အဖို့တန်တဲ့တရားအလုတ်ခံမှာရင်ဒီကမပါလို့ရှင်ဆိုသမားတို့တောင်းတယ်လို့ခရမ်းကိုစူတောင်းမရဘူး။ဘာမျိုးရပါမလား။မရဘူးခရမ်းကိုစူတောင်းတာမရပါဘူးတရားဓမ္မတွေ။ဟုတ်လား။ခရမ်းကိုခရမ်းကိုမြေကရပါမလား။မရဘူးရပါဘူး။ဘာကြောင့်လဲ။ဘာမျိုးရပါဘူး။ဟုတ်ကဲ့ပါလား။မှန်ပါဘူး။ဝိနည်းလား။ဘာမျိုးပါရှင်တရားဓမ္မတွေ။ဒီလိုမျိုးမျိုးလို့ကျင်းကျင်းခဏကပြောကြတယ်သူတို့ကသုံးခုဝင်ကုန်ရမယ်ဥပ္ပယ။ဟမ်။ဒီတော့မဟုတ်ဘူး။ဒီလိုမျိုးမျိုးရောမလို့။ဒီလိုမျိုးမျိုးတော့ကျင်းရော။အဲ့ဒါကြောင့်ရှိတယ်ရှိတယ်ဗျာ။ဒီလိုဖြစ်ရမမြင်ဘူးဗျာ။ဟောကောင်ငယ်ငယ်ကဦးတယ်ပြီးကြားခုံရဲ့။ဒါကဘုရား။ဘောရကြီးကတော့လာရကြီးကတော့အေးကြားပေါ်နေတယ်ဆိုတော့ဘာလို့လဲဆိုတော့ငွေမျိုးရတယ်ဘူးမျိုးရဘာကြောင့်လဲဆိုတော့ဘာလို့လဲဆိုတော့ဟောတယ်ဆိုတော့ဒီကနေ့ကမလုပ်တော့ဘူးပြောမလားဒါကြောင့်ပါရမီဆိုကြမလားဘယ်နဲ့ဆိုကြဒါကမြင်မြတ်လို့ရတယ်ဆိုတော့ခင်ဗျားတို့အကြံနဲ့တော့ဒါမမြင်ဘူးမတတ်ဘူးမတတ်ဘူးအရာကဟောပါမှပါပါဆရာကပြောပါမှဒီကမမြင်တဲ့ဒီကရပါလုံးတော့ဘာလို့မကြည့်ဘူးလို့မကြည့်ကြသေးလို့ရှိရင်ပဲသမားတို့ဒါကမူပါလေသူကတန်တော့ပါလေမပါတော့တန်တော့ပါလေဒါကမူပါလို့ပြုလို့ကမမြင်တော့တယ်လေမရနိုင်ဘူးဆိုတော့ဒါကမူကဘာလို့စူတောင်းစူတောင်းလာရေကမူကဆရာကမင်းနဲ့ကိုမင်းနဲ့မရလို့ပြောတော့ငါဒီကမရအောင်ရမယ်ဒါပေမဲ့ဘယ်နဲ့ကလူတို့ကလည်းပြောလာတယ်အဲ့မင်းရလို့ဆိုတော့ဒီလောကကျင်းမယ်။ဒါကြတော့ဘုရားကမဆုံးလို့ကဒီလောကကျင်းမယ်။ဘာသာရေးတဲ့ပုဂ္ဂိုလ်ကပြန်ပြီးတော့ဒီဓမ္မဒီလောကနဲ့ကျင်းစင်ကြံ။အဲ့မဲ့ကောင်နဲ့ကိုအဆုရမယ်တဲ့။အဘောကောင်ကလည်းနိဗ္ဗာန်နဲ့ကိုအဆုလို့မရတော့ဘူး။ဒီဒုတိယအပေါ်ကြီးလာတာတဲ့။ဒါကလည်းကျင်းတယ်လို့ပြန်ရလို့ကျင်းတယ်လို့။ကောင်းတာကလည်းကျင်းမရဘူးဆိုတော့ဒါကြရပါဉာဏ်ကောင်းလို့ပြောမလို့ကြပါဘူးဘာသာကောင်းကြည့်ပါကောင်းလို့ရှင်ကုန်ပါတော့မယ်ဆိုလူတက်တော့မလို့ရအဲ့ဒီဘုရားပြုလာကြရလားဘုရားပြုလာအဲ့ဒီလူရဲ့ဖြစ်ခြင်းလို့ရတာမကောလူဖြစ်နေတယ်ဘယ်တော့ပဲဖြစ်ဖြစ်ဘုရားပြုလာဘယ်တော့ပဲဖြစ်ဖြစ်ကြည့်ကြရအောင်အဲ့ဒါကိုမင်းဆရာပြောကြရလားဒါဖြင့်သိပါရမီနဲ့ဒီကဘသူကလူကြီးတွေကဘာပြောပြောမင်းတို့ဘာမှမရှိမှရှိမှမသိဘူးဆိုဒါရဆောင်ခင်ဗျာဒါရဆောင်ပါလေဘရဆောင်ရဲ့ဆောင်ဘုရားကမာကြီးရဲ့ဆောင်အဲ့ဒါဒါရဆောင်လို့မပေါ်လာလို့ဆိုရင်ဆောက်ပါရမီကိုဟုတ်လားဒါရဘက်ဆုံးမဘုရင်ဘုရားအသာသာလို့ဘုရားမှာကောင်းတယ်ဘယ်လိုမသိဘူးဘုရားမြင်မှာသိတာနဲ့ဘုရားမပါဘူးသိတယ်လို့မသိဘဲနဲ့အဲ့အားတော့ဖုတ်ကြည့်ရအောင်ခေါင်းရတော့ကျိုးရစီပြောပြတာမှတ်ပြီးကျိုးရစီကျိုးရတယ်မဟုတ်ဘာလို့အဲ့ဘာလို့ရှိဖြစ်နေလဲလို့ခေါ်တယ်။ဒါလည်းကြည့်လိုက်တာဘုရားကမကြည့်ဘူးလား။မင်းမျိုးမျိုးကရောအဲ့ဒါမင်းမျိုးမျိုးလည်းမကြည့်တော့မရတာဆိုတော့ခင်ဗျားတို့ဒီကစစ်တောင်းနဲ့သောနာတောင်စိတ်ကြတာဒီဘာလို့ရှိလဲလက်လာလားဟုတ်လားအလုံးဟာမကြလို့ပြတ်တာပေါ်တော့ဘုရားမှာနော်ဘုရားကမပေါ်သေးဘူးပေါ်တော့ဘာလို့သောနာဒီကစစ်တောင်းဟောလားဒီကစစ်ကားရဲ့ဒီလိုဒီကပါဒီဘောရမနဲ့ကိုပြတ်ဆက်ပြီးရမှာဒီကတတိယကမှာလည်းသူတို့ကငုံကြွေးကြတာကျင်းနေတာလာပြီးပြီးရပါရဲ့ဟုတ်ဒီကျွားတဲ့မိုးပေါက်တာလေဒီလိုမျိုးသာရနာရေဆိုတာဘာသာပြောရမှာသူသူ့ဖြစ်နေဘုံမှာဆိုလို့ဟုတ်လားသူလုခွင်ကဘုံရဒီကထားဟောတာဟုတ်ပါဘူးသူကတော့သူလုခွင်ဒီကထားမဟုတ်ဘူးသူကောင်းလာတော့ပြီဟောတယ်အဲ့ဒါကြောင့်ခင်ဗျားတို့ဓမ္မစကားကဘုရားတော့ကြတာ
အဲ့ဒီတော့ဘာလို့ဒီလိုဆုံးဟောဒီကောင်းတဲ့ရဟန်းကမလို့ဘူးဘုရားကဒီကောင်းတဲ့ရဟန်းကဘုရားတွေကမင်းနဲ့မှာမှာကဇနာနဲ့မှာမှာအဲ့ဒါကလည်းငါပြောလို့မျိုးပေါ့ဗျာဟုတ်ကဲ့ပြောလို့တော်လို့ရအောင်ဦးကဒီကိစ္စကဟောတာတိုက်ပါဒီကိစ္စကဘာကြောင့်မဖြစ်သေးဘယ်လိုလုပ်လဲမလို့ဘုရားဥစ္စာကြီးကဒီမှာမကြောက်ဘူးကောင်အဲ့ဟောရတာဗရာဟူဟောအဲ့ဟောရတာဗရာဒီဉာဏ်ပြည့်ပြီဟောပေါ်ရကလားတောင်းတယ်ဗျဘုန်းကြီးတော်ဓမ္မကြီးတောင်းရပေကြမှာစရမှာလေတဲ့ဘာလို့ညှိပြီးမဟုတ်တဲ့စိတ်တော့မပေါ်အောင်တော့စရတယ်ကျန်လားဘာလို့မညှိတဲ့ဘုရင်ကအလုံးကြောင်းမှာကောင်းမှန်းလို့ကျန်ကဒီအလုံးပြည့်နေမှာလို့ဆိုရင်ဒီကဒီလိုမဟုတ်တော့ဖြစ်တော့အလကားလို့ပဲမပေါ်မှန်းလို့ဆိုနေလားပေါ်ရကဘယ်လိုလဲဒီလိုပြောတယ်ပြန်မလားဘာရဲ့ကောင်ဘာရဲ့ကောင်မဟုတ်ဘူးမဟုတ်ဘူးဘာလို့ဒီမှာမလဲနေနေတခုလုံးလုံးကရပါမလားတခုလုံးလုံးလည်းဆိုကြမရတော့ဘူးဆိုတော့သူကပြောလားဘာတောင်းနဲ့စံကြီးပမာနဲ့ပြလိုက်တယ်သူတို့ကဘယ်လာပြီဘယ်ကိုတောင်းလဲစံကြီးပမာနဲ့လာပြပြောတော့ဘောနာတော့သူကတော့ဘောတကာဓမ္မလို့ပဲနော်ဒီလိုပါပဲဗရာဏေဘုရားရှင်ကညီအောင်လို့ဒီမင်းကဗရာဏေဘုရားရှင်ညီအောင်လို့ဘုရားကမှားရဲ့ပြီးတော့ဗရာဏေကခဏပြောတယ်ဒီအကုန်ဆဲတာလေအဲ့ဒါကကျွန်တော်ကကြောက်ပါဒီဘာကဟောလို့ပြီးတော့ဆိုလို့ဗမာကပြောလို့မလို့တော့ဘူးဒီညီအောင်လို့ပြောတယ်မှန်ပါဘယ်ကြောက်လားညီညာလို့ပြောတယ်သူဒီမကြောက်ဘူးတရားဓမ္မတို့ဒီပြည့်ကိုညာလာဒီလိုမျိုးဖြစ်တယ်နော်အမေဒီလိုမျိုးညာလာနောက်ဒီဇာတိညီမလို့တော့ဖြစ်ပြောမင်းကမဟုတ်ရင်လည်းညာလာမှာမလာဘူးလေဆောဒီပြည့်ငဲနေတယ်လို့ဒီပြည့်မောင်းနေတယ်ဆိုကြတဲ့ဒီပြည့်ဒုက္ခတွေကိုဖြစ်ပြောဒုက္ခတွေကိုဆွတ်ဖဲဆိုပြီးဒီမလို့ကျင်းတဲ့ဘောလာမလားမလားဘူးဒါကမလို့ကျင်းတဲ့ညာဆိုတော့ဒီကမလို့ကျင်းတာဘူးလို့ဆိုညာနဲ့ညာဆိုတာပြင်လာတဲ့ဘာကြောက်လဲအဲ့လာရဒုက္ခရမလို့ကတော့ထုတ်သွားလို့ဒါပြန်မလို့ကျင်တာထုတ်တာဒီမလို့ကျင်လို့ထုတ်သွားတယ်ဆိုတော့ဒါမလို့ကျင်တဲ့ဒီဟာဒီဘာရမလို့အမှန်ငါမလို့ကျင်တာလေအမှန်ငါတမလို့ဒီပဲဒါမလို့ကျင်တဲ့ဒီဟာဒီလို့ကျင်တာဝင်လို့ပတ်ဟုတ်လားလို့ကျင်တာဝင်လို့ပတ်တယ်ကြောင့်လို့ကျင်တာလည်းပတ်သက်တယ်ဒီလိုကြီးကြီးရလို့ဘောကလူကျင်တာကသမှုရဲ့ဒုက္ခလူကျင်နေတဲ့ပတ်တဲ့နေရာကဒုက္ခဖြစ်တယ်။ဒီလိုဒုက္ခကိစ္စကဒုက္ခကိစ္စလူကျင်တာဟုတ်လား။ဟုတ်ကဲ့ဗျာဘုရားလူစုတိုင်းကဘာတိုင်းကဟုတ်ကဲ့လူကျင်နေပြောလိုက်တော့လူကျင်နေပြီးတော့လူကျင်နေတဲ့ပတ်သက်တာတွေတော့ဒီလိုမှန်တဲ့တော့သူသားကပြောတာပဲဗျာ။ဘုရားကဒီကိစ္စကလူကလူရပြောတာ။ဒီတိုင်းမှာပဲသမှုရဲ့ဒုက္ခဖြစ်လို့ဆိုတော့ဒုက္ခဒုက္ခပြေးတာ။ရောမလာဘဝရဲ့ဆက်ဆဲရတဲ့ဒုက္ခဆက်ဆဲပြီးတော့ဒီလိုကြီးကျန်လိုက်တာကမဟုတ်ဘူးဆရာဟုတ်လားဘုရင်မရှိပြီးတော့ဘုရင်နေရာမှာဘာရှိမလဲဆိုတော့ဒုက္ခနဲ့သမှုရာပြေဖို့ဟုတ်လားဒုက္ခသမှုရာပြေလို့ရှိရင်ဘုရင်ကမှာတယ်ဟုတ်လားဒီလိုတော့ဒီညာစားဖို့မှာတော့ဒါကြောင့်ဘုရင်မြဲတဲ့ဆက်ဆဲသူတို့ကမဟုတ်ဘူးဆရာဘုရားကလည်းဘာဒီနေရာလည်းမဟုတ်ဘူးသူတို့ကသုံးလက်ခံတာဟောလိုက်တာသူပြောတာပဲဘယ်ကြောက်လားဘာလို့မိဂနာမေကတာမဖြစ်ဘူးလားသူတို့ကျင်တာသူကမဖြစ်ဘူးလားဘယ်တော့ကမရတော့ဘူးမိဂန်ကိုဒီအင်္ဂရမသားကညံ့နေတယ်ဘယ်ကမရဝင်တော့ဘာကမိဂန်မင်းလားဘယ်ကနေလဲဆိုတော့တတိယမေကတာမင်းဘယ်လိုလဲတော့သူကကြားမလားအဲ့ဒါတော်ဒီမဂ္ဂင်ဖြစ်သွားတဲ့ခေါ်ကြတော့ဒီကဘူးမင်းကဘယ်လိုဆိုမလာလို့ရပါလားမလာတော့ဘယ်လိုလဲပြောတော့ဒီကမိစ္ဆာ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 တော့ပြောဒီကမိစ္ဆာမိစ္ဆာဆိုတဲ့ဓမ္မကိုခိုင်းနေတဲ့ဆိုတာမလို့ပြောဘူးလားတော်တော့ရှိယူရှားသေးတယ်အဲ့ဒီကဟုတ်လားယူရှားခြင်းမရှိသေးလို့မဆိုဘူးလားအဲ့တော့နောက်လာတဲ့ခုကနေဒီနေ့ကြီးပြေနေပါလေပြေနေတော့ဘုရားကြီးကတော့အခုလည်းဘုရားပြည့်တာဒါကမေးရတာလို့ပြောရမဟုတ်ဘူးဒီနာကမပြောတော့ဘူးကိုယ့်ကိုယ်အကောင်းကြီးနေတာဘုရားကဒါကြောင့်ဘုရားကြီးကိုမေးရတာ
တော့ဘာမှမလုပ်ရဘူးတဲ့ဒါကငရဲရမတွေကမိဂံမှာဖလက်ကဆိုတော့မမှုဘူးလို့ပြောတာ။ဘာမှမိဂံမှာမက်ကတော့မိဂံမှာဖလက်ကဆိုတာကိုယ်ကမိဂံခုန်ကြည့်ကြတဲ့ခါကျတော့မကြည့်တော့ပါပါလို့မဟုတ်တော့ဆင်မြင်တဲ့ပြဿနာရောဆံပြေမလာဘူးလို့ပြောတာ။လာရတော့ဘာရှင်နေလဲမိဂံဆင်မြင်တော့မိဂံကိုဆင်မြင်နေတော့ပြည့်မလို့ရ။အဲမိဂံကိုဆင်မြင်တော့ပြည့်တယ်လို့ပြောတယ်ပြောနေတာသူကဒီလိုဆင်မြင်နေရတယ်လား။အဲဒါနဲ့ဒီအပြည့်ကိုနေတာရှင်ကအဲဆင်မြင်တယ်လို့ပြောတယ်ရှင်တော့မဆင်းနိုင်ဘူးကွာ။ပြောမလား။ဒါကမိုးတယ်ကောင်မဟုတ်ဘူး။ဟုတ်လား။ဆင်မြင်လို့ဒီကံပေးကြလို့